အခန်းတည်းစေမောလမြိုင်ဒီဂရီကောလိပ်အစအဦးကြီးရှိမြည်ညီတဲ့ရှိစာသင်ခန်းအမှတ်၃၅တွင်စာသင်ပြီးသောဒေါက်တာမျိုးမွန်ကပြထန်းစာအုပ်ကိုပိုက်လျက်စာသင်ကုံထည့်ရက်ကကျောင်းသူကျောင်းသားများကိုကြည်သည်အခန်း၃၅ကတိရိတာဟုခေါ်သောကျမ်းပြန့်နေရမှမြင့်တက်သွားသည့်စာသင်ခန်းမျိုးဖြစ်သည် เจ้าตุเจ้าသားများကအခမ်းတွင်မှအပြင်းတို့ထွက်နေကြသည်အမြင့်တွင်ထိုင်ရသူများကထွက်ပေါတို့ရောက်ရန်ရှောက်စင်းလာကြရသည်မြေချင်းလှွာချင်း၊စုညက်ချင်းမပြုပဲအိန္ဒြေရံ့ရအတန်စင်ကြသည်ကိုဒေါက်တာမြို့မွန်ကနှစ်သက်စွာကြည်နေခြင်းဖြစ်သည်เจ้าသားเจ้าသူအချို့ကသူရှိမှဖက်အသွွားတွင်အပြုံးလေးများနှင့်နှုတ်ဆက်သွားကြ၏ จองตาจองตุหมายีอเปียวอีอเปียวลีเมียกะเซยยินโกเอเจี้ยนซีแดติตาตมิอีอเปียวกะเลมีบาอีหยินโกเอเจี้ยนซีแดติหูจาบูติกูเรรอหมะติติจองตาจองตุหมายีอเปียวกะมีมีหยินโกเอเจี้ยนซีตีมาอมั่นเปียนผิดติออเซยตงขเวผิดตอยะเกเน่เมียกะอีอเปียวลีเมียจองบวะตีหนีเป่อเกติ များစွာနေပျော်ခဲ့သည်။ចောင်းតាចောင်းទゥញាកុំមកដុកတာမျိုးមွန်កအခန်းတွင်មកថើခဲ့သည်။មីមីអခန်းនោះမပြែនទេវិញចောင်းជីឦចោបက်ស៊ីឆោលឡាခဲ့သည်။ចောင်းជីចោបက်លេយាបက်ចောင်းមៀបិនតនញាណៃលុលက်តផអមិឈីតောអណេះយ៉ាងតန်អូលំលំឈីឈីជីតិគ្រឈីទី ဒေါက်တာမျိုးမွန်ကတန်အိုးကြီးနာကက်သွားပြီးလက်ဖဝါးနှင်ဆန်းကြည့်သည်တန်အိုးနယံကပူနေသည်ကောင်းခင်တို့မောကြည့်တော့အခါတိန်တို့အုံလျက်နေကမပြင်းလားတန်အိုးထိတ်ရှိမီတာတိုင်းခွဲ့မှမြားလေးကမတိမတာလေးလှုပ်နေသည်တန်အိုးမှထွက်လာသောပိုက်လုံးလေးတစ်ခုနှင့်ဆက်ထားသည့်မော်တော်ကားကြွတစ်ခုကတန်အိုးအမိုးပေါ်တွင်ဖောင်းဖောင်းပြပြတဲ့နေသည် တန်အိုးကြီးဤအနည်းတွင်မြေပြင်တွင်သဲဖြူပုံးလေးပုံးလေးလုံးရှိနေသည်ဒေါက်တာမျိုးမွန်ကခုံတစ်ခုထက်တက်ပြီးကြွတ်ကိုဖြုတ်ယူကာချက်တိုင်ကိုတန်ကလေးတစ်ခုနှင့်ညှက်ပိတ်လိုက်သည်တန်အိုးကြီးထိပ်ရှိပိုက်လုံးများမှဒလန်အလုံးကိုလဲလှဲပိတ်ပြီးဖောင်းပြည်နေသောကြွတ်ကိုဆွဲလျက်ကြောင်းအစအောင်ကြီးစီတို့ပြန်ခဲ့သည် ကျောင်းကြီး၏အရှိတ်အအဆွေအောက်ထက်ရှိမိမိ၏အခန်းသို့ပြန်ရောက်သောအခါဇပွဲတစ်ခုပေါ်တွင်ဆင်ထားသောကရိယာများနှင့်ကျုပ်ကိုဆက်သည်ကျုပ်၏ချက်တိုင်းနှင့်ဖြူဖြူအေးများထည့်ထားသည့်ဖန်ကြ라우တစ်ခု၏အဝင့်ပြုံကိုရဘာပိုက်လုံးလေးနှင့်ဆက်၏ဖန်ကြ라우၏အထွက်ပြုံမှတွေ့လာသောရဘာပိုက်လုံးလေးကတန်လုံးမိတိုင်းလေး၏အခြေ၌တွားဝင်သည် မိတိ ā, ုင်းမှာခလုတ်လေးကိုဖွင့်လိုက်ပြီးဒေါက်တာမြို့မွန်ကမီးချစ်ကိုခြစ်၍မိတိုင်းထိတ်ကိုတို့သည်အခုအငွေမထွက်ပဲအလွန်ကြည်လင်ပြာလဲလှပါတော့မီးတောက်လေးပေါ်လာ၏ဒေါက်တာမြို့မွန်ကဇပွဲရှိကလထိုင်းမော်တွင်ထိုင်လျက်မီးတောက်လေးကိုပီတိလွှမ်းသောစိတ်နှင့်ငေးကြည့်နေ၏စံတက်မှုမှာရရှိသောအရာသာ ဒေါက်တာမျိုးမွန်ကမနှောအယတာကိုအတန်ကြာစက္ကန့်စားနေပြီးမှခလုတ်လေးကိုထားပိတ်သည်မိတော့ပြပြလေးပျောက်သွား၏ဇပွဲတွင်ပြန်ထားရင်းစဉ်းစားသည်အီဆန်းသက်စူးစမ်းမှုကတော့အောင်မြင်သည်တည်းမအောင်ပြီးအခြားဆန်းသက်မှုတစ်ခုကအပြည့်ထွက်မလာသည်အစိ့အပိုင်းလေးများကဂျင်းနဲ့လောက်အောင်ဆက်ဆက်မလာသည်လိုကျင်သည် မိတော့ပြပြလေးကဲ့သို့ញံတွင်ကြည်ကြည်လင်းလင်းတန်တန်စင်စင်ကိုမျိုးပေါ်လာမည်အဖြစ်လေးစသည်ပြူမိတီကနီလာသွေးဖြော့ဖြော့ဝိစုံထိုနောက်ဖြူပြလန်းဆိုသောမျက်နှာလေးယေဘဝဝါဝဝကအခန်းဝတွင်ကြွကြော့လေးရက်နေ၏သူကလျင်မြန်စွာထပြီးဇပွဲရှိရှိကလက်ထိုင်းတွင်ဝဝကိုထိုင်းစေ၏ မိမိလည်းမိမိကလည်းထိုင်းတွင်ပြန်ထိုင်ပြီးမှဒေါက်တာမျိုးမုံကမြည်သည်ဝဝလမ်းလျှောက်လာတာလားဟုတ်တယ်သိမရဲနဲလို့မောင်ပြောထားတယ်မဟုတ်လားဝဝအရေးအခြေကြည်ပြီးမှလာတာပါပြီးတော့ဒီဘက်ဝဝမလာတာကြာပြီပဲမောင် ਨੇ တွေ့ခြင်းရင်မြင်မြင်တို့ကတဆင့်ဆက်တွေ့တာအကောင်းဆုံးပဲဝဝတိပါတယ်ဒါဗိမဲ့ဝဝမောင်ကိုအရေးတကြီးပြောစေရရှိလို့အရေးတကြီးပြောစေရ ပါလဲဝဝဝဝဒီင in ှိုင်ทวဤทูนำมาตะปิ้นลีชะปีอะเดิบแมยีဤหมองไสปูทวดะล่ะตะเกเรออะเยจี้ฉิมมาแลจี้มาบาตูกะวะวะโกจี้เนဤวะวะไสโกตูนาแลเนปีวะวะดีปูบันดะဤไสแลยกทรแดตีฉี่รုံฉะรုံเนวีควဲมะเล่แลผิดตะตีตูกะเปียงลาย ဝဝပြေ ए ए ာချင်တာပြေ ए ए ာအရေးမကြည့်လဲပြောအရေးကြည့်လဲပြောမောင်ကတော့ဝဝအသက်လေးကြားရရင်စိတ်ချမ်းသာနေတာပဲဝဝကနှာခေါင်းလေးရှုံပြ၏သူပို့လိုက်ပြီသူကရီနေ၏မောင်ကြောက်မစင်သေးဘူးလားသူကလက်ပတ်นายီကိုကြည့်လိုက်၏စဉ်တော့မလို့ပဲဝဝလာလို့ဒီညက်နေမိုးမရွာဘူးဒီတော့ဝဝကပြုံးယုံပြုံးနေ၏ သူကအလိုက်သိစွာဖြင့်ဇပွဲပေါ်ရှိပစ္စည်းလေးများကိုသိမ်းပြီးအခမ်းတကားကိုတော့ခတ်ကာဝဝနှင့်အတူចောင်းជីဤကြောဘတ်တို့ထွက်လာခဲ့သည်ចောင်းជីမှရွှေမြိုင်အမျိုးသမီးဆောင်စီတွေ့ပြီးတော့ဈင်းကြံအနီးတွင်ရပ်ထားသည့်သူကားလေးပေါ်ထိုင်၍အပြီး၌ဝဝကပြောသည်ဥလေးရေးကိုသွားတယ်။အော်ဟုတ်လားဒီလိုပဲသွားတတ်တလား။ဟုတ်တယ်။သူစိတ်ချမ်းသာသွား၏။ วาวาน่ะไล่จี้ไหนดูตัวย่อทอดอีกวาวานี่ดูจะเจ่งน้งอ่ะต๊าเก๋อเตอญาเล้ซีตัวเป็นต๊าจ๋าตีตองกะบ้าเซ็ดตึอูคาตึอูผัดปีบลูจ้วงบัดซีงีเลี่ยยัดนี่จ๋าตีวาวากะคิคะเนเตะฉั่นยีอีกวาวาไปอยู่ล่ะเลอ๋อวาวากะอะขุหมานเน่ผัดปีนี่เดอือ ရှင်ထွေးနဲ့မီးရဲတီဟာတို့ခမညာဘယ်ရောက်နေကြပြီလဲမသိဘူးသူကထိတ်လန့်သွားပြီးဝဝကိုကြည်ဒီဝဝဒီရှင်ထွေးနဲ့မီးရဲတီဟာတို့ကိုလွမ်းနေသလားသူကဝဝအမေကိုမပြေပဲမိကွန်းတခုသာထုတ်သည်ဝဝကိုမှောင်ပေးတဲ့စာရေးဆရာမကြီးဒက်ဖနီဒူမိုရီယာရဲ့တီဟော့စ်အွန်တီစရင်ဆိုတဲ့ဝိတ္ထူကြီးကိုဖတ်ပြီးပြီလား အာဟုတ်တယ်မဖတ်ပြီးဘယ်ဒီထဲကဇက်လိုက်ရစ်ချယ်ယန်ဟာလေဟုတ်တယ်အေးစေးတောက်ပြီးမမြင်တာတွေမရှိတာတွေမြင်နေနော်ဟုတ်တယ်ရစ်ချယ်ယန်ဟာ2002ကနေ1402ပြောင်းရောက်တယ်လို့ဖြစ်သွားပြီးအဲ့ဒီခေတ်ကလူတွေဖြစ်တဲ့ဆာဟင်နရီတို့ဆာအော်တိုတို့ဆာအိုလီဗာတို့လေဒီဂျောင်းတို့လေဒီအိုင်ဆိုရာတို့ကိုတွေ့ရတယ် သူတို့ရဲ့အချစ်ဇာတ်လမ်းအရှုပ်အင်တောင်ကြီးအရှုပ်တွေကိုဒီကနေလိုက်ကြည့်သလိုမြင်ခဲ့ရတယ်။ဒါပေမဲ့နောက်ဆုံးမှရစ်ချယ်ယန်ဗာဖြစ်သွားတယ်လေဝါးဝါ။ဟိုဒင်းသူ့အင်တောင်ကြီးတွေစီပွားကြီးလူမှုကြီးတွေပြက်သွားတယ်လေ။ပြီးတော့ကိုဆရာဝန်ကြီးဒေါက်တာပေါဝဲကဲတာတော့မရတော့ပဲကိုရီလက်တွေတည်သွားတယ်။ရစ်ချယ်ယန်မြှိဝဲတဲ့ဈေးက봐တယ်လေ။ဟိုဒင်းဟဲလူစင်နိုချင်း hallucination ဆိုတာ hallucination ဆိုတဲ့ဇကားကလာတာဒီဇကားရဲ့အတိပ္ပယ်ကတော့မရှိတာတွေကိုမြင်ခြင်းကြားခြင်းတို့ကိုဆိုလိုတာယူတဲ့လူတွေဟာဒီလိုပဲမရှိတာတွေကိုမြင်နေကြားတယ်တနီအားဖြင့်ဒီဆေးမျိုးတောက်တဲ့လူဟာလူကောင်းပကတိကနခဏယူသွားတယ်လို့ဆိုနိုင်တယ်ဝါဝါလူကောင်းတယောက်ဟာယူတဲ့လားကျန်ကျန်ဖန်ဖန်ဘယ်ယူသင့်မလဲ ကောင် rel, you want, you société, new, းနေတဲ့ကိုဘဝကိုယူအောင်နဲ့လှုပ်တင်ရလား။မအောင်ပါရိလျှောက်မိနေတာလေ။တချို့လူတွေဟာကောင်းနေတဲ့ကိုဘဝကိုယူအောင်လို့မိနေကြတယ်။ဘသူတွေလဲဆိုတော့မူရည်စေးဝါသုံးတဲ့လူတွေပေါ့။အသိဉာဏ်ရှိတဲ့လူဟာကိုကိုကိုကျမ်းမအောင်အလွန်ကယူးဆိုင်ကြတယ်။မူရည်စေးဝါသုံးတဲ့လူဟာကိုကျမ်းမာရေးကိုဖြက်စီးတဲ့လူပဲဖြစ်တယ်။ရုပ်ကျမ်းမာရေးကိုဖြက်စီးယုံမကစိတ်ကျမ်းမာရေးကိုပါဖြက်စီးတာ။ တဏီအဖြင့်မနုတ္တတဗာဝဒုလဘောလူမျက်စွာဖျားချိမွတ်နေယာတော့ရခဲ့လူကောင်းပကတိဘဝကိုဖျက်ဆီးပြီးကြမာဆူရဲခမရတွေဒါခံစားကြရရှာတဲ့စိတ္တဇယောဂရှင်ဘဝကိုငွေပေးဝယ်ယူသလိုဖြစ်နေတယ်။နေနှားထောင်နေရာမှာဝဝကပူပူပန်ပန်လေးမေးဤမောင်ဒီဒီဆေးတွေတောက်လို့ရစ်ချယ်ရန်လူကိုရက်တွေတည်သွားတက်သလား စာရေးဆရာမကြီးဒူမိုရီယာကတော့အဲ့ဒီသဘောရေးတယ်။ဟဲလူစင်노ခြင်းလို့မူရေးစေဝါဟာမကောင်းချိုးတွေအများကြီးပြရဲ့တယ်။တချို့ကိစ္စတွေကိုတော့စေးပညာကသူ့တေတနာလုပ်နေတော့ရှိတည်တယ်။တိတ်တိတ်ဆတ်ဆတ်သိရတာတော့ဒီစေးကိုမှုဝဲတဲ့လူဟာတစ်ဖြည်းဖြည်းယူသွင်းလက္ခဏာတွေပြပြလာပြီးနောက်ဆုံးမှာကိုကူကူတက်တဲ့အထိစိုးရွားဖောက်ပြန်သွားတတ်တယ်။ဝဝငိုင်းနေတော့ကြသူကမီးဤ ဝဝရှင်ထွေးတို့မင်းရဲ့တီဟာတို့ကိုတွေ့ကျင်သေးလားဟင်ဘာပြောတာလဲမတွေ့ကျင်နဲ့လို့ဩသူတို့ဒီဆေးကိုလာပြီးတော့မယ်လားဟင်အင်းမပြီးတော့ဘူးဟုတ်တယ်အဲ့ဒါမောင်ကိုပြောမလို့ဝဝလေးဟိုအတန်ကြီးကိုမຈ້າງရတာကြသွားပြီဘယ်လောက်ကြာသွားပြီလဲတလလောက်ရှိပြီအဆကလည်းအခြေအနေမຈ້າງရဘူးမဟုတ်လား အရင်ကအကြဆုံးရက်20တော့တစ်ခါတော့ကြားရတာပဲကြားရတယ်ဆိုတာနေကင်းကိုပြောတာညညတော့ခဏခဏကြားရတယ်ဒေါက်တာမြို့မရခင်ဝဝပြောပြခဲ့တီကိုပြန်တတိယတီနေကြားခြင်းညကြားခြင်းညအခါကြားလင်မူးရှင်ထွေးတို့မင်းရဲ့တီဟာတို့ကိုမတွေ့ရဝဝပြောတာအခုနေကင်းဘက်မကြားရတော့ဘူးတလားလောက်ရှိပြီဟုတ်လားဝဝကခေါင်းညိတ်ဤ ทีတော့สึ่งบานเปญจี่พัฒแหล่ไม่ต้อยาတော်ဘူးပေါวาวาก็คาวญิ่งปะเปียนอิโหซี้แลไม่ไต๋တော်บูปอไม่ไต๋တော်ญาญญาก็จ้าหยาดีล่ะตะคาตะหลีจ้าหยาเร่ดาบิเม้คูก่าโมတွင်ลีก่าไต๋ฉิ่นไต๋นีตาตูก่าบามะไม่เปียววาวาเปียวปะณีดีโกอติผิปอเปียงแลมู่อะดิเบ่ก่าอะเบ่นี้วาวาอะเยะตีจีเปียวฉิ่นเนซูราดาล่ะ ဝဝတီတွေ့တွေ့လေးဖြစ်နေပြီမအင်းဟုရှိရှိလေးဆွဲပြောသည်ဝဝအမှုအရာကိုသူအားမယအင်းဟုပြောပုံကလေတမျိုးဟုသူထင့်သည်ဝဝကအဲ့ဒါကိုဘာလို့အရေးကြီးတယ်ထင်တယ်လဲတီးဘူးလေမောင်ကပဲပြောတယ်ဝဝနဲ့မောင်လျူလျူဝက်ဝက်တိတ်တိတ်တဲတဲလှုပ်ရမယ်ပြောတယ်ဒီတော့တခုခုထူကြရင်ပြောပြရမှာပေါ့ဟုတ်ဘူးလား ဝဝပြောပုံလေးကချစ်ဖွဲ့កောင်းဤသူကသဘောကြားလျက်ဤကဲလျို့လျို့ဝဝတိတ်တိတ်တဲတဲဆိုပြန်ကြာအောင်ဆိုဟိုတစ်ခါတော့ငါလို့မိုးချုပ်ခန်းဤလို့မြင်းမြို့တို့ကိုไล่ပို့ခိုင်းနေရ ᱮ မကောင်းဘူးခဏခဏဆိုရိပ်မိသွားနေနေအောင်ဝဝမေးဆရာရှိတည်တယ်မေးလေဝဝကဟိုဆေးတွေတောက်မိထားတယ်မောင်ပြောတာပဲလေအဲ့ဒီတော့ သူကဝဝဤအပူကိုရိပ်မိသွားဤမိမိကမူရဇေဝအန်ရဲကိုပြောပြမိသည်ထိုအန်ရဲကိုသဘောပေါက်စေရန်စာရေးဆံမာကြီးဒူမိုရီယာဤဝိတ္ထူကြီးကိုလည်းဖတ်စေခဲ့သည်ယခုဝဝကပြန်နေပြီ။အော်ဒီအချက်ကိုပြောပြခြင်းဟန်တူဤသူကအတအယရီမောပြီးစိုးရိမ်စိတ်ပြေဟန်ဖြေပြောဤဝဝအတွက်တော့စိုးရိမ်မှန်းနေဝဝ ဘာကြောင်လဲဆိုတော့မူရည်စေဝါဆွဲသူလို့တောက်ခေတာမှာမဟုတ်ပဲပြီးတော့ဝဝကိုမောင်ပြီးထားတဲ့ဈေးတွေရှိတယ်မဟုတ်လားอืมရှိတယ်အဲ့ဒီဈေးတွေကဆရာဝန်နဲ့တိုင်ပင်ပြီးမောင်ပြီးထားတာမူရည်စေဝါဆွဲနေသူတွေကိုတော့ဆရာဝန်ကြီးတွေနဲ့ဆေးရုံတွေကကဲတင်နိုင်มาတယ်ကဲလဲကဲတင်နေပါတယ်ဝဝအတွက်ဘာမှစိုးရိမ်စရာမရှိပါဘူးအော်မောင်ပြီးထားတဲ့ဈေးတွေကိုလုံလုံခြုံခြုံတင်းထားရဲ့လား သိမ်းထားတယ်ဘ து မမသိဘူးအဲ့ဒီစေးတွေတာမလိုပဲမတော့ရဘူးเนาะအညွန့်ထက်လဲပုံမတော့ရဘူးကြောက်လို့စိတ်ညိန်ကြတာတော့မှစိတ်ညိန်စီကိုအာမကိုရဘူးကိုစိတ်ကိုညိန်အောင်ရဲရင်အောင်လုပ်တာအကောင်းဆုံးပဲဝဝလေးပတိစိတ်နေတယ်เนาะစိတ်တဲမောင်စိတ်ခိုင်းလို့မှန်မှန်စိတ်တဲအဲ့ဒီလို့ဆိုဘာမှစိုးရင်စရာမရှိပါဘူးပြီးတော့ပြီးတော့ဘာဖြစ်လဲပြီးတော့မောင်ရှိတယ် ဝဝကိုတိတ်ချစ်တယ်မောင်ရှိတယ်ဝဝကမျက်နှာလေးကိုသူ့ရင်ခွေနဲ့ကပ်လိုက်ဤသူ့ကိုကိုလက်ကလေးများနှင့်လဲတင်းအောင်ဖက်၍တူတူပြော၏ဟုတ်တယ်မောင်ရှိတယ်ဝဝကိုတိတ်ချစ်တယ်မောင်ရှိတယ်တောင်ပေါ်မှာပြန်လာကြတော့အခါဒေါက်တာမျိုးမွန်ကကားကိုကောလိတ်နေမြေအတွင်းရောက်သည်အထီးမှာကောလိတ်ဝင်းအဝင်တကားကြီးအပြင်၌ရပ်ပြီးစင်းစေ၏ ဤနေရာမှဝဝသည်အင်ဂျီမပြက်လမ်းလျှောက်ပြန်သွားနိုင်သည်။ ESC အစင်လေးကိုလည်းနှစ်ဦးတိုင်ပင်ပြုတ်လုထားကြခြင်းဖြစ်သည်။ဝဝကလက်လေးပြပြီးထွက်ခွာသွားတော့အခါဒေါက်တာမြို့မွန်ကကားကိုလည်ရင်ကွင်းပတ်သို့ဆက်မောင်းလာခဲ့သည်။ရှင်းနိုင်လဲကော်လိတ်နေမည်တွင်တို့ဝင်တော်လမ်းတစ်ခုရှိသေးသည်။ထိုလမ်းမှဘတ်ဝင်၍ကော်လိတ်ရှိကားရက်ထားပြီးဝဝနောက်မှအရေးအကြီးလိုက်ကြည့်နိုင်သည်။ တည်းမည်ဆိုရင်ခက်ခွာခွာမှလိုက်၍ဝဝကိုအင်းပြန်ပို့ပေးနိုင်သည်။ဤနီးကသုံးနေကြနီး။ရှင်နီရင်မူဒေါက်တာမြို့မွန်ကကားကိုကောလိတ်တွင်သို့မချိုးတော့ဘဲလေရင်ကွင်းပတ်ဆက်မှောင်းသည်။လေရင်ကွင်းပိရှိလမ်းမှတောင်ကြီးရှိမဟာစီသာသနာယိတာတို့ကားကိုအမြန်မောင်း၏။သာသနာယိတာတွင်၌ကားကိုထားရက်ခဲ့ပြီးခြေလျင်ပြန်ထွက်လာခဲ့သည်။ လေရင်ကွေးမြောက်ဖက်ရှိတောချုံများအလယ်မှလူသွားလမ်းလေးအတိုင်းအတန်ရှောင်မီသောအခါစိန်ပန်းပင်ကြီးကိုလှမ်းမြင်ရသည်ဒေါက်တာမျိုးမွန်ကစိန်ပန်းပင်ကြီးအောက်တွင်ရပ်လျက်အနောက်ဘက်သို့ကြည့်သည်အဝေးဝယ်ချစ်တူလာရလဲ၌ဝိစုံပြလေးကိုဝှစ်စင်ထားသောဝဝကိုတွေ့ရသည်ဝဝကသူဝနမြိုင်ချံကြီးစီသို့လှောက်ပြန်နေလီပြီဝဝနောက်မှာဘသူမှလိုက်မလား ဝဝရှိမှပသူမှလည်းဂျိုမနီ။ဤအတိုင်းဆိုရင်တော့မိမိတို့စုံတွေ့ကြသည့်အစီအစဉ်လေးများသည့်ပြီးပြီသည်ဟုဆိုနိုင်သည်။ဒေါက်တာမျိုးမွန်ကစိန်ပန်းပင်ကြီးကိုမော့ကြည့်သည်။ပဒံများပွင့်လို့မရှိပြီးစိန်ပန်းသည်စိမ့်စိမ့်တို့သာတွဲလဲရှိနေကြ၏။၅နှစ်ခွဲခန့်ရှိပြီဖြစ်တော်လဲနှိတာရှိသောအချိန်ဖြစ်တော့ချာမျက်နေသည်လင်းနေ၏။ ဒေါက်တာမြိンンイイု့မုံဤနားတွင်အတန်တစ်မျိုးကိုကြားရသည်ဤအတန်မျိုးကိုကြားပူးသည်လဲထင်ဤဘာဟု၍လဲမမှတ်မိအတန်သည်စိန်ပန်းပင်ကြီးဤအနောက်တောင်ဘက်ခန့်ရှိချောင်းတစ်ဖက်ကမ်းခြုံတော်တွင်မှလာသည်ဒေါက်တာမြို့မုံကချောင်းကိုကူးပြီးအတန်ထွက်ပေါ်လာရာဤသို့ရှောက်ခဲ့သည်အနည်းရောက်မှမလုံနေကြသည်ကိုဒေါက်တာမြို့မုံသဘောပေါက်သွားဤ ယောက်ျားနှစ်ဦးကကဝွန်တူးနေကြသည်။ဤကုံတစ်ခွင်မှာကဝွန်ကြောဖြစ်၏။ရှေးယခင်ကဝွန်တူးထားသောချင်းကြီးအများရှိသည်။ယခုလဲချင်း၌ကဝွန်ကြောက်ပေါ်နေသည်။ပေါ်နေသောကဝွန်ကြောက်အချီမှအတွင်းတို့လှ ảy ွေဖြဲထားသည်။လေးပေခန့်အမြင့်ရှိကဝွန်ကြောက်သားအပေါ်မျက်နှာပြင်တွင်တွင်းငယ်လေးတူး၍ယောက်ျားတဦးကတူးရင်းကြီးတစ်ချောင်းဖြင့်ဆောင့်၏။ သူအဖော်ကကျင်းတွင်းမှာရက်ကြည့်နေဤတည်ရင်ဖြင့်ဤသောက်နေသည်ကိုခဝန်ထောင်းသည်ဟုခေါ်မန်းဒေါက်တာမျိုးမွန်တည်သည်အထောင်းကောင်းနေမကြေမွပဲခဝန်ကဲကြီးကြီးကောင်းကောင်းယာဤထောင်းနေသူကရက်ပြီးဒေါက်တာမျိုးမွန်ကိုကြည်သည်ခဝန်ထောင်းနေကြသလားဟုတ်တယ်တဲ쇠ကောင်းနေကြပါလားနေဝင်ကနီးပြီနေချူမလူသက်တာတယ် သူတို့ကနေဝင်လို့မမြင်မှရက်ကြတာအောက်ကအဖော်ကတည်ရင်ရွက်များကမ်းပေးသည်ထောင်းသူကဂျင်းဒီအတွင်းသို့တည်ရင်ရွက်များထိုးတိတ်ထည့်ရင်မိ၏ဒီသူသားကုံပြီလားကုံပြီမနဲ့ကြမှာပဲဟိုနာဒီနာလိုက်ခုတ်ရအောင်ပဲသူတို့ပြောဆိုနေကြသည်ကိုဒေါက်တာမျိုးမှနားလေ၏ဂျင်းဒီတဲ့သို့တည်ရင်ရွက်ဖြစ်စီဒီသူသားဖြစ်စီ จင်းแจปี้ถုံล้วยจีนเมเจท้องท้องอากาศถုံล้วยคันยะตอจอกต่งขาหมู่จีปี้จอกอตงไลกวยตีกวนตะจีนบลาวยะจาตะเล่เจนรู่ก็รอ30เปาะกันไทรก็รอป่มปีไดนปีตะจีน65เจ็ดแทยาเรอะเมมะเน่บาล่ะเล้ายาดาเล่มะตะตาบูเสียหยี่มะหิ่ลู่ตาเล้าซายาตาตูกะกวนเซ็ดทาวอี ဒီဘက်မှာခဝံတူးနေကြတာပဲလားမတူးတာကြပြီမြို့ုံဘက်မှာတူးကြတာဒါပေမဲ့တဲပိုးစရိတ်ကားခကြီး90လောက်ကြတော့ဒီဘက်ပြန်ဆန်းကြတာအော်အော်မရှိ၍လှဆားကြသူများနေမဝင်မီအလုတ်တွင်ပါစေဟုစိတ်တွင်အမိမြက်စကားရ okay, ှေ့မနေတော့ပဲဒေါက်တာမြို့မွန်လှည့်ပြန်လာခဲ့လေသည်အခန်း7ငါတော့စိတ်မရှိဘူး တင်ညွန့်ကတောက်နေသောရမကာဖန်ခွက်ကိုဇပွဲပေါ်သို့မန်နှင့်ဟန်နှင့်ချရင်ပြောသည်ဖန်ခွက်တွင်မှပင်းရောင်ရမကာကလှုပ်နေသဖြင့်အယောင်လေးများလက်နေ၏အပြင်ဘက်တွင်လည်းလျက်တူပြက်နေ၏မိုးတန်လေးတန်များချာမှမိုးချုံတန်များကလည်းတချီတချီပေါ်လာနေ၏ဒေါက်တာမျိုးမွန်ကလက်ဖက်ရည်ချမ်းပကံလုံးကိုစုပ်ကင်ထားသည် ပုဂံလုံးမှနှွေးသောအတွေ့ကိုလက်များကတွေ့နေ၏။မြင်းမြင့်ကအာလူကျော်ပုဂံပြားကိုသူ့မောင်တော်ရှေးမှယူပြီးကမ်းပိတော့ကြောင့်ဒေါက်တာမျိုးမွန်ကအာလူကျော်တစ်ချက်၌ယူစား၏။မောင်အကြံလဲပြောပြလိုက်အောင်လေ။မြင်းမြင့်ကပြုံးချိုချိုနှင့်တိုက်တွန်း၏။အေးအေးမောင်အကြံအမှန်ကဒီအကြံမြင်းမြင့်ကစပြောတာကမယုံမရှိနဲ့။ တခတလေမိန်းမတွေကယောက်ျားတွေထထွေ့ညံရှိတယ်ဟွချီမုနာကလေတူရေမူရေတခတလေတဲ့အီးပါမိန်းမယာစကားမှားသွားလို့အခများစွာဟုတ်ပလားဒေါက်တာမျိုးမွန်ကတင်းညွန့်တို့မောင်းနှံကိုကြီးလျက်ကြီးလဲကြီးနူးသည်ရင်တွင်း၌ဟာတာကဲ့သို့လဲဖြစ်မိ၏မိုးလေထန်တော့ယခုကဲ့သို့ညက်နေမျိုး၌ဝဝမြည်တို့ရှိရှာမြည်နီးကြောက်ရွံ့နေရှာမြည် မိမိသားဝဝအနီနိုင်ရှိခဲ့သောဒေါက်တာမြို့မွန်ကအတွေးစာကိုဖျက်ပြီးမိဤစူစန်းမအောင်မင်းအကြံအေးမိမိအကြံတင်ညွန့်ကဖန်ခွက်တွင်မှရမကာကိုတချိုက်တော့လိုက်ဤထို့နောက်တရားသူကြီးအဖွဲရှီမောင်၌အချက်အလက်များကိုခင်းကျင်းစိမ့်ပြဟန်နှင့်ပြောဤဦးစုံးနာစီကရထားတဲ့အချက်အလက်တွေကိုကြည့်ရအောင်ဦးတိတ်ကြီးကအစကဗိမ့်မာနေခဲ့တယ် ပထမဆက်လေတစ်စင်းပိုင်တယ်အဲ့ဒီဆက်လေ ਨੇ ငပိငံပြာရီစတဲ့ဂုံတွေကူးတယ်ဒါကတော့ဘာမှမစမ်းဘူးနောက်ဒီဆက်လေနိမ့်မြုပ်သွားတယ်လေမိပြီးကြောက်ဆောင်နဲ့တိုက်မြုပ်သွားတာပဲဒါလည်းဖြစ်ရိုးဖြစ်စဉ်ပဲဆက်လေနိမ့်မြုပ်ပြီးတဲ့နောက်ဦးတိတ်ကြီးဟာစီးပွားရေးမချောင်မလဲဖြစ်ပြီးတော်တော်လေးဒုက္ခရောက်ခဲ့တယ်ဟုတ်ပလားဒေါက်တာမြို့မွန်ကငြိမ့်လျက်နားထောင်နေ၏ တင်ညွန့်ပြောတဲ့ကလေးတို့ပင်ဤအချက်အလက်များကိုဥဆိုးနောင်ထံမရသည်ဥဆိုးနောင်ကမိမိအားဂရိပြေးခဲ့သည့်အတိုင်ဥတိတ်ကြီးဤနောက်ចောင်းကိုစနစ်တကျလိုက်ခဲ့သည်တင်ညွန့်ကဆက်ပြောနေသည်အဲ့ဒီအထိတော့တာမန်ဇလန်းပဲယူသားစွာရောင်းဝယ်ဖောက်ကားဆာတော့တယ်ကံအကြောင်းမလှလို့စီးပွားပြတ်ခဲ့ရတယ်ဒါပေမဲ့ဥတိတ်ကြီးဟာတစ်နှစ်အတွင်းစီးပွားရေးပြန်နလန်ထူလာတယ် နှစ်နှစ်လောက်ကြာတော့တထေတူပြန်ဖြစ်ပြီးဆက်လီတစင်းပြန်ပိုင်လာတယ်။အဲ့ဒီဆက်လီကပိုကြီးပြီးခရီးဝေးဝေးသွားနိုင်တယ်။တင်းညွန့်ကစကားကိုဖြတ်ပြီးဒေါက်တာမျိုးမွန်အားအထိပယ်ပါပါကြည့်သည်။ထိုနောက်မှစကားပြန့်ဆက်၏။ဦးတိတ်ကြီးရဲ့ဇာတိတပိုင်းလေးစီသွားရအောင်။ဦးတိတ်ကြီးမှအင်တောင်မရှိဘူး။ဒါပေမဲ့အမျိုးသမီးတွေနဲ့မရှင်းမရှင်းကိစ္စတွေရှိတယ်။ အမျိုးသမီးတွေ ਨੇ ဆက်ဆန်ရေးမှာအင်မတန်ညက်တယ်မိန်းမတွေကြာတဲ့လူတယောက်ဆိုပါတော့ဥတိတ်ကြီးရဲ့ဆက်လီတကြီးဟာမကြခနာပင်လေကိုခยีထွက်ရရတယ်အဲ့ဒီလူရဲ့မိန်းမနဲ့ဥတိတ်ကြီးဟာမရှင်းမရှင်းဖြစ်နေတယ်လို့သတင်းတွေရှိခဲ့တယ်ဒီအတော်အတွင်းဥတိတ်ကြီးရဲ့ဆက်လီကြီးဟာပင်လေကိုထွက်သွားခဲ့တယ်ဒီဆက်လီကြီးဟာဘိတ်ကိုပြန်မရောက်တော့ဘူး လီတကြီးရောလီသားရီရောတယောက်မှဘိတ်ကိုပြန်မရောက်လာကြတော့ဘူးလီရောလူတွေရောပင်လယ်မှာပျောက်သွားတဲ့သဘောပေါ့ဒီတချီမှာတော့ဦးတိတ်ကြီးဟာဘိတ်ကိုတစ်ခါတည်းဆွံ့ခွာသွားခဲ့တယ်။ပထမတော့ရန်ကုန်မှာသွားနေတယ်သူမှဆက်လီအသေးလေးတစ်စင်းတော့ဂျန်ခဲ့သေးတယ်ရန်ကုန်ကမှမော်လမြိုင်ပြန်ရောက်ပြီးအေးအခုဝဝအတော်ယောက်ျားဖြစ်နေတယ် တင်ရင့ကခနနာပြီးရမကတော့ဤ။ဥဆုံအောင်တိရတဲ့ဥတိတ်ကြီးနောက်ကျောင်းရဇဝင်ကဒါပဲ။အေးမမျက်မီနဲ့ပတ်သက်ပြီးဘာမှမတိရသေးဘူး။ဥတိတ်ကြီးမှာမွေးချင်းပေါက်ဖို့သွေးရင်သားရင်တယောက်မှမရှိဘူး။ဥတိတ်ကြီးနဲ့ပတ်သက်တဲ့အမျိုးသမီးတွေအနက်ဘိမ့်မှာမမျက်မီဆိုတာတယောက်မှမရှိဘူး။ဒီတော့မမျက်မီဆိုတာကဥတိတ်ကြီးရဲ့မထင်ရှားသောသွေးဝဲဆွေမျိုးတစ်ယောက်လဲဖြစ်နိုင်နေတယ်။ အားမမတော်သူကိုတွေးချင်းလို့ပြောပြီးအိမ်မှာခေါ်ခိုင်းထားတာလေဖြစ်နိုင်နေ။အင်းညာတွင်မူဒေါက်တာမျိုးမုံကဝင်ပြော၏။ဒါမှမဟုတ်ဦးတိတ်ကြီးရဲ့မထင်မရှားမရှင်းမရှင်းအမျိုးသမီးတစ်ယောက်လေဖြစ်နိုင်နေ။မြင်းမြင်းနှင့်တင်းညွန့်ကရီကြ၏။တင်းညွန့်မေး၏။မျက်နာမှာဓာခုရာကြီးရှိတဲ့လူနဲ့ပတ်သက်ပြီးတော့ကိုဦးဆိုးနောင်ကဗာပြောသည်လေ။"သူတို့စုံစမ်းစဲပဲတဲ့" အဲ့ဒီလူကိုအခုခြေရာကောက်မရဖြစ်နေတယ်။အေးထားပါတော့လေ။အခုဦးတိတ်ကြီးရဲ့လက်ရှိအခြေအနေမှာတော့ဘာမှအပြည့်ရှာလို့မရဘူး။ဟိုးတော့ငါကောအပြည့်ရှိသလား။ရှိချင်ရှိမယ်။ဒါပေမဲ့အေးရေယူနိုင်အောင်တက်တီအထောက်ထားဘာမှမရှိဘူး။ဦးတိတ်ကြီးကြည်ရတာဘာမှမဆိုပြပြီပြီလောက်တက်ပုံရတယ်။အခုဝဝကိစ္စမှာလဲကြည်လေ။လောက်ပုံဂိုင်ပုံပြီရတယ်။ ဥပဒေနားလဲတဲ့လူတယောက်အနေနဲ့ငါပြောမယ်အခုသူ့ကိုရာဇဝင်းကြောင်းတဲ့အရန်သွားအေးယူလို့မရဘူးဥဆူအောင်လေဒါကိုကြည့်တယ်ဒါကြောင့်လဲသူရုတ်တရက်မလှုပ်သေးပဲငြိမ်နေပုံရတယ်။အော်မင်းပြောတော့ဝဝဟိုစည်းမတောက်ရတော့ဘူးဆိုဟုတ်တယ်အဲ့ဒါကြိဥတိတ်ကြီးဟာအတော့ကိုလှင်ပုံရတယ်။မင်းနဲ့ဝဝဆက်တွေ့ပုံကိုဘလောက်ပဲလျှို့ဝှက်ထားတာဝဝအမှုအရာနဲ့အခြေအနေဟာ အရင်နှောင်းကနဲ့မတူပဲပြောင်းလဲနေတာတော့သူရိပ်မိလိုက်မိတယ်ထင်တယ်။ဒီတော့သူဟာစီမံကိန်းလေးကိုရထားပုံရတယ်။တက်တီကန်ဖြစ်မဲ့ပစ္စည်းတွေဓာရီကိုလည်းယာယီဖယ်ရှားတန့်ဖယ်ရှားထားလိုက်မယ်လို့ငာယုံနေ။သူ့စီမံကိန်းကဘာလဲ။ဟာရှင်းနေတာပဲ။ဝဝကိုအင်တောင်မပြုတ်နိုင်အောင်လှုပ်ထားတာ။ယူမဲ့ယောက်ျားမရှိပဲဝေဒနာရှင်တစ်ယောက်အဖြစ်ဝဝတက်တက်လုံးသူ့့့အပေါ်မှုခိုးနေအောင်လှုပ်ထားတာ။ เอลีบ้าจังไอ้หลูหลุดทายาละถ้าเล่ชินีดาเบะอะขุตูนเนตู้สนีก็ตทรีหลุนีเดตะเก้ตทรียาวาววาอะขุนีร่อตู้เชเลตึนตะมยะเชเลไนดีเดวาววาดาไอหนาวปุ๊ดท้ายเยน่อตู้มาเนียไม่มีร่อบุดอกเตอร์มิวหมอนก็ฆ้องข่าอีเดลောက်ต่องาเลยต้วมี่บาระตินยอดาบิเม้เอะมะหลงหลอดเต이브ลูงาเถนเนบ้ามะหลงหลอดดาเล่ အဲ့ဒါတော့ငါလည်းမသိဘူးအစိအပိုင်းလေးတွေကမဆက်မိသေးဘူးလို့ခန့်စားနေရတယ်ဒါဖြစ်ပါလို့မလဲอืมစောင့်ကြည့်ရမှာပေါ့ဘယ်အချိန်စောင့်ကြည့်ရမှာလဲအဲ့ဒါတော့မသိဘူးစောင့်ကြည့်ခြင်းကလွယ်လို့တခြားနိလန့်မရှိဘူးဆိုရင်တော့စောင့်ကြည့်ရမှာပေါ့ဘာပြောတယ်တခြားနိလန့်တစ်ခုကရှိနေတယ်ဘယ်လိုလဲဝဝနဲ့မင်းလက်ထက်လိုက်ဘယ်လိုဘယ်လိုဝဝနဲ့မင်းလက်ထက်လိုက်လို့ ဒေါက်တာမျိုးမုံကကိုနားကိုမယုံဟန်ဖြင့်တင်ညွန့်ကိုကြည်နေမိသည်။မြင့်မြင့်ကမူစိတ်အားထက်သန်ဟန်လေးနှင့်ဒေါက်တာမျိုးမုံကိုကြည်နေသည်။ဘာဖြစ်လို့ nga ဝဝရဲ့လက်ထက်ရမှာလဲ။တင်ညွန့်ကမြင့်မြင့်ကိုလှမ်းပြော၏။"ကဲမြင့်မြင့်ရင်းပြလိုက်စမ်းပါ"မြင့်မြင့်ကခိတ္တအစစအနေပြီးမှပြော၏။"နေဥဆန့်ထွန်းတို့ဥလာကျော်တို့ကိုတည်လား။ကြားဘူးတယ်ဝဝအဖေဘက်ကဥလေးတွေမဟုတ်လား။ เออဟုတ်တယ်ဥဆန်ထွန်းတို့ဥလာကျော်တို့เนี่ยဒုကဖြစ်နေသူတို့လည်းသူတို့တူမလေးစိတ်ယောကဖြစ်နေတယ်ဆိုပြီးစိတ်မကောင်းဖြစ်နေကြတာနေနဲ့ဝဝဇက်လန်ကိုသူတို့တီးတင်တမးတည်တယ်သူတို့ကဝဝဒီလိုဖြစ်ရတာဟာနေနဲ့ क्वे ခဲရလို့စိတ်ထိခိုက်တာကဆရဲလို့ထင်ကြတယ်ဝဝဟာသူချစ်သူနဲ့သူပြန်ပေါင်းရရင်စိတ်ပြန်ကောင်းသွားမယ်လို့ယုံကြည်ကြတယ် ဒါပေမဲ့နေရွနေအမေကပါဝဝါတို့အပေါ်သိစိတ်နာနေကြတယ်လို့သူတို့ထင်ကြတော့ပဲမြင့်မြင့်ကဆက်မပြောသေးဘဲဒေါက်တာမျိုးမုံကိုကြည့်သည်အင်းပြောပါဦးနေအခုဒီပြောင်းလာတာသူတို့သိကြတယ်ဟိုနေကဦးစံထွန်းဇနီးတော်လှဝေကငါ့ကိုကြည့်တယ်နေမအိမ်တော်မရှိသေးဘူးလို့ကြားတယ်တဲ့ဝဝါကိုစိတ်နာတော့မေးလားတဲ့နေကဘလို့ပြေလိုက်တယ်လေ ငါလဲပားပါပါတယ်မျိုးမော်ယာဝါဝါနဲ့နည်းရဲ့အခုဆက်ဆက်ရေးကိုလျှို့ဝှက်ထားရအောင်မှာငါသဘောပေါက်ပါတယ်ဒါနဲ့ငါမတင်မကြပြေလိုက်တယ်လှုပ်ထားကြတာလေတသက်ကျေဖို့ရှိရယ်လားလို့ဒါပေမဲ့ငေကချစ်အနှစ်တရာမမိတာဆိုတဲ့ဇာတ်ကလည်းရှိပါသေးတယ်လို့ဒေါက်တာမျိုးမော်ကပြုံးနေသည်တင်းညွန့်ကမူသူ့ဇနီးကိုအလွန်သဘောကျဟန်နဲ့ကြည်နေသည်အင်းစက်ပါဦးအဲ့ဒီမှာငါအကြံရရတယ် ໂຮງງ້າຕູໂລກາຕະທີນິນງາຊິນແຍອາຄຸວາວາກະຊີ້ເສັດຖາຕູລາວຊောင်းຕ ્વા ແດຍໍກາຊິນິນງາປາຣະກູພ້ວຍາກະທິກາຈີອາຄຸວາວາເນນେຢູ່ເນຢູ່ເຊຍຕູໂລສຸຍມືເລີກະມະກັນກ ્વ ແຈແດອະພຽນວານນອງຕາຈາອຸເມອຸດိတ်ຈີໂລກາວານຕາບໍມະລາເອຣາກູງາປຽວມະລູບໍຕູໂລກາເບວານຕາມະເລຕູໂລເລົ່າຖາດາກູກະວາວາກູຢູ່ເມລູມະຊິອໍເລົ ငါတို့ဒီလိုပဲမြင်နေ။ဘာကြောင့်ဒီလိုလှုပ်ထားတာလဲ။ဒါလဲရှင်းတာပဲ။ဝဝပြည်စီတွေကိုအောက်စီးထားခြင်းလို့ပေါ့။ဝဝစီပွားရေးလုပ်ငန်းတွေကိုဥဋိတ်ကြီးဥစည်းရရတယ်ဆိုပေမဲ့ဥဆန့်ထွန်းတို့ဥလာကျော်တို့မတိပဲဘာမှမလုပ်နိုင်ဘူးလို့ဝဝကပြောတယ်။ဒါကလုပ်ငန်းတွေကိုပြောတာ။အတွင်းပြည်စီဘလောက်ရှိမှန်းမှမတိပဲ။ဒီပြင်ငါတို့အပြင်ကမတိတာတွေရှိအောင်ပါပဲ။ အကျောင်းမရှိပဲနဲ့တော့ဦးတိတ်ကြီးဟာခုလိုဝဝကိုကြင်ကြင်ဖန်ဖန်ခဲရခဲစေလှူထားမယ်မထင်ဘူး။ဒီတော့ငါကအချက်ကို깟လိုက်ရင်ပြီးတာပဲလို့သဘောရတယ်။ဘာ ये အချက်ကို깟လိုက်ရင်ပြီးတာပဲ။ဘာအချက်လဲ။သူတို့ဝဝကိုအိမ်တော်မကြနိုင်အောင်လှူထားတယ်။နင်းသားပြန်မပေါ်လာရင်သူတို့အကျန်ဟာအောင်မြင်နေမှာပဲ။အခုနင်းပြန်ပေါ်လာတယ်။နင်းသားဝဝကိုယူလိုက်ရင်ပြဿနာတွေရှင်းသွားလိမ့်မယ်ထင်တယ်။ ကျဲရမယ်ဟာရည်လဲရက်တန်းကရက်သွားမယ်ထင်တယ်။ဒေါက်တာမျိုးမွန်ကမြင့်မြင့်ကိုပါဆက်အဟောင်းသားနဲ့ကြည်နေ၏။မြင့်မြင့်တွေးပုံကရိုးရိုးရှင်းရှင်းနဲ့လွယ်လွယ်လေးဖြစ်၏။မိမိဤတို့တခါမှမတွေးမိဘူးကဲ့။တိညွန်းကမ၏။ဘယ်နဲ့လဲမင်းတဘောပေါောက်ရဲ့လား။အေးတဘောပေါောက်တယ်လို့လို့တော့ရှိတယ်။ဒါဖြစ်ရင်ကဆက်ရှင်းပဲ။အခုမင်းတို့ငါတို့ဦးဆိုးနောင်တို့လိုက်နေတဲ့ဒီကအလန်းရှိတယ်။ တီလဲမတိကြဘူးဘာကြောင့်လဲဆိုတော့သူကအပြင်ကလိုက်နေရတာကိုဒီလိုတော့ဖြစ်တန်ရ ਈ ဟိုလိုတော့ဖြစ်တန်ရ ਈ စသဖြင့်ပေါလိဖြစ်တန်ရ ਈ ဆိုတာတွေကဘာမှဆုံးအောင်ဆောင်ရွက်လို့မရဘူးမြင်မြင့်နီကတော့မိအတွင်းတဲရောက်သွားမယ်မင်းနဲ့ဝဝလက်ထက်ပြီးရင်တော့ဘာဟာဘာလို့တော့တဲတဲကွယ်ကွယ်တည်လာမှာပဲဆွေမျိုးအချင်းချင်းခွင့်လုလို့ရတာဆိုရင်လဲခွင့်လွတ်လိုက်ခွင့်လုလို့မထိုက်တာတွေ့လဲအေး သူတို့ထိုင်နေသူတို့ကံပေါက်တေးကြတာကတော့ဝဝရဲ့အချိုစီပွားကိုမင်းအနီးကပ်ကားွယ်ပြီးနိုင်မယ်ဦးတိတ်ကြီးတို့မမြမေတို့မှာတခြားမကောင်းတဲ့အကြံဉာဏ်ရှိနေမယ်ဆိုရင်လေမြင့်မြင့်ပြောတယ်လို့ရမျက်ဟာရီရတန်းကရရက်သွားမယ်ဒေါက်တာမျိုးမွန်ကငိန်နှားထောင်နေရမှရည်ပြီးပြော၏လက်ထပ်ဖို့ကခုဝါရင်းကြီးကတင်းညွန့်ကလည်းရည်၏မင်းကိုဝါရင်းကြီးလက်ထပ်ရမယ်လို့သူကမပြောပါဘူး မင်းကလေဝဝကိုဟင်းရွက်ကစုံဝဲတယ်လို့ပြီးကပြက်လက်ထကျမှာမဟုတ်တာတို့နားလဲပါれဝဝခင် ya ဆိုရင်ပူပီးတင့်တင့်တဲတဲဖြစ်ချင်းရှာมาပဲတို့အကြံကဒီလိုဥဆန်ထွန်းတို့ဥလာကျော်တို့ကိုတီးခေါက်ပြီးသဘောတူရင်စိတ်ဆက်ထားနေမယ်တရင်ကျွတ်မှာလက်ထကျပေါ့ဥတိတ်ကြီးနဲ့သူစနီးကသဘောမတူဘူးဆိုရင်ကောဟာဒါကတော့ဝဝကိုသူတို့ကြီးအုတ်ထိန်နေရမှာမဟုတ်ဘူး ဦးဆန်ထွန်းတို့ဦးလာကျော်တို့လည်းစကားပြောခွင့်ရှိတဲ့ဆွေမျိုးတွေပဲပြီးတော့ဝဝဟာအွယ်ရရောက်ပြီးသူကျမသူဖန်တီးခွင့်ရှိနေပြီဂုံုံပြောမယ်ကွာသူတို့ကပ้าကြိုက်လာရင်တို့ကလည်းနားကြိုက်ရတော့မှာပဲတို့အခုတည်ထားသမျှကိုဦးဆန်ထွန်းတို့ကိုဖွင့်ပြောလိုက် young ပဲအဲ့ဒါမှမရသေးရင်တော့မင်းဝါရင်းတွေပါတွေလုံမနေနဲ့ရုံးတက်လက်ထက်လိုက်ဝါရှောင်ချင်ရင်အကျင်လင်မယာမြအောင်တော့မหนีကြသေးနဲ့ပေါကွာ တဲ့ဒီထိအောင်ပြောရတော့မြင့်မြင့်ရှေမကောင်းဘူးမြင့်မြင့်ကမူသူ့မောင်တော်ပြောပုံကိုသဘောချဟင်ရည်နေဤဒေါက်တာမျိုးမွန်ကမရည်ပဲငိုင်းနေဤဟေ့အောင်ဘာစဉ်းစားနေတာလဲအာอืมငှာရင်တယ်လက်ပြမတန်လို့ဘာလက်ပြမတန်တာလဲ chit သူကဒုက္ခရောက်နေတယ်အဲ့ဒီဒုက္ခအပေါ်အမျက်ထုတ်ပြီးငါကလက်ထက်ယူသည်လို့များဖြစ်နေမလား ငါမူလားစိတ်ကပြေတနာရိရှင်မအေးအေးဆေးဆေးလက်ထပ်ဖို့ပြေတနာကပါလေပြီးတော့ဘယ်တော့ရှင်မလဲအဲ့ဒါမသိလို့ခန့်နေတာခေါင်းမณีကြောင်းမณีစမ်းမှနဲ့မျိုးမွန်ယာမင်းမဲချစ်သူဟာဒုက္ခရောက်နေတယ်လို့ပြောတယ်ဒီဒုက္ခကအမြန်လွတ်အောင်ဒီနည်းပဲရှိတယ်ငါဝဝကိုဘယ်လိုစပြောရမှန်းမသိဘူးအမလီဒုက္ခပါပဲမျိုးမွန်ယာကိုချစ်သူကိုလက်ထပ်ဖို့ကိုဘယ်လိုစပြောရမှန်းမသိဘူး เยเยﾞပြောပြလိုက်စမ်းပါမောင်ဘလို့ပြောလေဆိုတာမြင်းမြင့်ကတင်ညွန့်ကိုမျက်စာထိုးပြီးမှပြော၏မောင်ကနေရာတကာနောက်မနေနဲ့မျိုးမွန်ပြောတာမြင့်တဘောပေါ့တဲပြစ်တာပြက်တာတွေကမျက်လုံးအားကြီးတယ်မေယုံနိုင်ွယ်တွေကလည်းအများကြီးဆုံးဖြတ်ရမာတွေကလည်းရဲရဲနဲ့မြန်မြန်ဆုံးဖြတ်ရမာတွေပါတယ်ဝဝါကအစဉ်သင်းဖြစ်ပါမလားမျိုးမွန်နဲ့လဲဒီလိုပဲတွေးတယ်မဟုတ်လား ဒေါက်တာမြို့မွန်ကခေါင်းငိမ့်ပြ၏မပူပါနဲ့ငါလဲဝဝကိုကုပြောပေးပါမယ်တခါတလေတို့မိန်းကလေးချင်းပြောတာကထိရောက်တယ်ဒေါက်တာမြို့မွန်ကလက်နှစ်ဖက်မြှောက်ပြပြီးပြော၏ကြည်တာလှုပ်ပြီးတော့မြင်မြင့်ရည်ဒီနေ့ကစပြီးတို့လူငယ်တွေအရေးကိုနင်တို့လူကြီးတွေလက်ထက်အပ်ပြီးဆိုပါတော့မြင်မြင့်ကဒေါက်တာမြို့မွန်ပြောဟန်ကိုသဘောကျစွာရည်၏တင်ညွန့်ကလည်းတဟားဟားရည်လျက်ပြော၏ ကဲမိမကြီးထမင်းခူးကြတော့လိန်မာတဲ့ဒီတငယ်ကိုလဲထမင်းကျွေးလှုပ်လိုက်ရအောင်ဟေ့ကောင်မင်းတသက်လုံးဒုအပေါ်မှာလူကြီးသူကြီးမန်တိတက်ရမယ်နော်အခန်းဆက်နှစ်ဒေါက်တာမြို့မွန်သည်မိမိဇပွဲတွင်ထိုင်ရင်းရှင်း၌ရလာသူကိုမယုံကြည်စွာကြည်နေမိသည်ဦးတိတ်ကြီးမျက်နှာထားရုပ်အမှုအရကပါတည်နေသည် เชคินอคามะก็อูเตจิကိုရှက်အင်းကြီးလက်တေ能能ာ်ဖြစ်တာတွေ့ဘူးသည်ယခုတိုက်ပုံအပေါ်ဝတ်အင်းကြီးနှင့်ဖြစ်တဲ့ဖြင့်ยิมွန်ခဏ်းญาသည်อ๋อๆไทยมาခะญาอูเตจิကဖိတ်ขอခြင်းကိုပြုံး၍လက်ခံပြီးဇပွဲရှီရှီကလက်ထိုင်တွင်ဝင်ထိုင်ဤဥလာတာตูมอนอั้นอาตินดวาดလားอ๋อဟုတ်แก่จนบ่เหมาะเล่นบุกိส่าကိုအမင်းရှိပါခะญา อุเดจีก็อตาอายิอิอุแลอั้นอาเต็มมาเรฮูตะคาตุมองเนี่ยတွေ့ကြတော့ငါตุมองဟာตลอดเลยเอด้อดาจีရယ်ဆိုရမှာပေါအခုตุมองကသိယင်ကြီးပါတယ်ဟုတ်แกไอ้ด้ုံကကျွန်တော်စကားပြောရိုင်းခဲ့မိပါတယ်ခွင့်လွတ်ပါគេစာမရှိပါဘူးตุมองตุมองခံစားခဲ့ရတာတွေကိုထောက်ယင်ตุมองไอ้ด้ုံကပြောခဲ့တာတွေဟာမလွန်มาဘူး ဒေါက်တာမြို့မွန်ကဥဋ္တိကြီးဤမျက်နာကိုကြည့်သည်ဥဋ္တိကြီးဤအတန်ကခြေသားတကယ်သူမျက်နာကလည်းခြေသားသည်ဟုတ်ကဲ့အခုကျွန်တော်ဗာမျာဆောင်ရွက်ပေးနိုင်ပါတလေတူမောင် ਨੇ စကားပြောစရာရှိလို့ပါဒီမှာလွတ်လွတ်လပ်လပ်ပြောနိုင်ပါတယ်နော်ဟုတ်ကဲ့ပြောနိုင်ပါတယ်ဥကိကိစ္စတစ်ခုကိုတိတိပပကြည့်ရတတ်ပါတယ်ဖြည့်ရှင်းစရာရှိရင်လည်းတိတိပပဖြည့်ရှင်းတတ်ပါတယ် ဘလို့ပဲဟန်ဆောင်တာမျိုးဥုံမုံပါလေ။ဟုတ်ကဲ့။ဥလာခဲ့တာတူမောင်နဲ့ဝဝကိစားပါ။ဟုတ်ကဲ့။ဝဝဥလီများဖြစ်ကြတဲ့ဥဆန်ထုံတို့ဥလာကြတော့ကတဆင့်တူမောင်နဲ့ဝဝစိစက်ကြောင်းလန်းလူကြောင်းဥရူတိခဲ့ရပါလေ။လူကြီးစုံရရှိအခမ်းအနားလေးနဲ့စိစက်ကြောင်းလန်းကြတယ်ဆိုတာကတရားဝင်အောင်လူတိအောင်ထုံထမ်းစင်လာအရာလှုပ်ကြတာပါ။ တကယ်တော့ဒီမတိုင်ခင်ကနှစ်ဖက်အကြည့်အလဲနားလည်မှုရယူပြီးဖြစ်ပါတယ်ဒီတော့ဘာမှဟန်ဆောင်နေစရာမရှိပါဘူးဥအခုလာခဲ့တာကတယောက်နဲ့တယောက်ပွန့်ပွန့်လင်းလင်းဆွေးနွေးကြရအောင်ပါဟုတ်ကဲ့အစ်မတန်တင့်မြတ်ပါတယ်ခင်ဗျာပွန့်ပွန့်လင်းလင်းပြောရမယ်ဆိုရင်တော့ဝဝနဲ့တူမောင်ဟာငယ်จิตတွေလို့ဥသိရပါတယ်တူမောင်ဟာဘွေသူယာသူတွေနဲ့လဲပြေဆုံးသူဖြစ်တော့ ဥရဘကဘာမှညင်းစရာမရှိပါဘူးဒါပေမဲ့ခုရှုပ်มาหนောင်ชินလေ ኡ မချွေးမချမ်းပဲပြောပါမယ်စိတ်မရှိနဲ့เนาะတူမငယ်စဉ်ကဆင်းရဲတယ်တူမအမေကမောက်ဆိုးမှမိုဟင်းကရောင်းခဲ့ရတယ်ဟုတ်တယ်เนาะဟုတ်ပါတယ်တူမောင်နဲ့ဝဝဟာကြောင်းနေရင်တွေ့ခဲ့ကြတယ်ဝဝကလည်းတူမအမေရောင်းတဲ့မိုဟင်းကားကိုသိကြိုက်တယ်တူမောင်နဲ့ဝဝမိတ္တာရှိကြတာသိသွားတော့ မဆဲမှာဘူးလေဝဝမိဘာတွေကသဘောမတူကြဘူးသဘောမတူုံရင်မကဘူးဝဝတူမောင်ကိုချစ်တာဟာသွေးရူသားရူမဟုတ်ဘူးတူမအမေကစိတ်ခက်လို့လှုပ်ဆွဲ့ကြတယ်ဒါရင်မကဘူးလေတူမောင်တို့ဒီမှာမနေနိုင်အောင်စီးပွားဖြစ်ကြတယ်တူမအမေဆိုင်နာမှာစိုင်းပြိုင်တွေဖွင့်ပြီးအရှုံးခံရောက်ခိုင်းတယ်ငွေအားနဲ့ဖိတက်တာပေါ့တူမအမေဟာစီးပွားလဲအပြက်ခံရတယ် ကောင်းတဲ့ရေလဲအဖြက်ခံရတယ်။နောက်ဆုံးမော်လမြိုင်မြို့ကတောင်စွန့်ခွာသွားခဲ့ရတယ်။တူမောင်အမိဖက်ကားကြည်ရင်나ကြီးမယ်ဆို나ကြီးလိုက်ပါတယ်။ဒေါက်တာမျိုးမွန်ကငြိမ်နာထောင်နေတော့လဲစိတ်တွင်းကမနှစ်သက်ဥဋိတ်ကြည့်သည်အပေကြောင့်အနာဟောင်းကိုလာဆွာသည်။တူမောင်လဲ나ကြီးပါတယ်လေ။ဥ့နဲ့ပထမဆုံးတွေ့ချိန်အထိတူမောင်나ကြီးစေပါ ဒါပေမဲ့အခုတော့တူမောင်ကအလုံးကိုခွင်လွတ်ပြီးဝဝနဲ့မြစ်တာပြန်ဆက်တော့ဥန့်အံ့ဩမိတယ်။ဥရိုကမင်းကလေးရှင်မစိတ်မဆိုးနဲ့နော်။တူမောင်တကယ်ပဲဝဝကိုခွင်လွတ်တဲ့ပေါ့။ဒေါက်တာမျိုးမောင်ကစိတ်ကိုထိန်ထားသည်။ဗာရီရွယ်ချက်နဲ့မေးတည်ဖြစ်စေ၊မေးထိုက်သောမေးခွန်းဖြစ်မှန်းသူနားလဲသည်။ဥရဲ့မေးခွန်းကိုကျွန်တော်အဖြေကြီးဖြေနိုင်ပါရဲ့။ဒါပေမဲ့မလိုပါဘူး။ကျွန်တော်တတိုပဲဖြေပါမယ်။ ကျွန်တော်ခွင့်မလွတ်နိုင်တာဝဝမိပါတွေကိုပါ။သွေးပူတော့ငါတော့ဝဝကိုစိတ်နာတယ်လို့ဖြစ်ခဲ့မှုပါတယ်။ဒါပေမဲ့ဝဝကိုဘယ်တော့ငါ့မှာကျွန်တော်မမုန်းခဲ့ဘူး။ဝဝကိုကျွန်တော်အမဲချစ်ခဲ့တယ်။ကျွန်တော်အချစ်ကိုကျွန်တော်ပဲတည်တယ်။ကျွန်တော်အတွက်တော့အဲ့ဒါလုံလောက်တဲ့အဖြစ်ပါပဲ။ဥကျိနဲ့မကျိနဲ့ဘူးဆိုတာကတော့ကတော့ပါတယ်။ကျွန်တော်မပြောတတ်ဘူး။ อ่าๆใส่มะซูแน่ตูม้าอู๊น้าแห่บาเร่ตูม้าอภีก็โตไปแม่หล่นหลอกบาเร่ดาแท้ตูม้าหมี่เก๋งก็ดีปาลาไปเปาะจนอดีมาไอ้ไม่อยากดีลูกแม่มิก็ไม่ขอหน่ายดีบาวแม่มิยั้งกุมมาหนีหยิบบาเร่อ๋อๆตูม้าแม่มิตะบ้อกายอแม่มิไม่ติดเหวยจนอบ้ามาไม่หลุบบาวแม่มิคึ้บไม่อยู่ในอลุแล้วจนอไม่หลุบบาวจนอทีเน่ ခုအချိန်မှာဝဝအတွက်မေမီရဲ့မိတ္တာဟာကျွန်တော်မိတ္တာထက်တောင်းတန်စီနေလို့ကျွန်တော်ထင်နေအချောင်းကတော့မေမီဟာအခုအချိန်မှာလောကကိုလူတကာလူမကြည့်ပါဘူးမေမီတို့ကြီးပုံမျိုးကိုလည်းလူတကာနားလဲနိုင်မယ်မထင်ပါဘူးစကားတစ်လုံးနဲ့ပဲကျွန်တော်ပြောပါမယ်ကျွန်တော်အမေဟာသူ့ရောကောင်းမှာဥတိတ်ကြီးသည်မိမိဤမျက်လုံးများကိုစိုက်ကြည့်နေမယ်ဒေါက်တာမျိုးမှန်တည်သည် ထို့ကြောင့်လည်းဥဋ္တိကြီး၏မျက်လုံးများကိုတက်တက်ပြန်ဆိုင်ကြည့်ရင်းဒေါက်တာမျိုးမွန်ကဇကားများကိုပြောသည်တူမောင်နှုတ်ကဒီစကားကြရလို့ဥဝမ်းတာပါれ။မြေတာဆိုတာခွန့်လို့ချင်းလို့ဥနှားလဲပါれ။တနည်းအားဖြင့်ခွန့်လို့ချင်းဆိုတာလဲမြေတာတရားကိုလက်တွေးပြခြင်းပဲဖြစ်ပါれ။တူမောင်တို့ဘက်ကဒီလိုမြေတာထားတယ်ဆိုတော့ဥကလည်းပဲမြေတာတုံ့ပြန်ပြီးပြောစင်အားတစ်ခုရှိနေတယ်။အမေ့ရှိပါအုံး။ ဦးတ er ိတ်က hm ြီးကချက်ချင်းမပြောသေးပဲဒေါက်တာမြို့မူအီမျက်လုံးများကိုအတန်လေးကြောင်အောင်စိုက်ကြည့်ပြီးမှမေးသည်ဝဝဘာဖြစ်နေလဲဆိုတာတူမောင်တည်သလားတည်ပါရဲ့ဒါဆိုဝဝဘာဖြစ်နေတယ်လဲစိတ္တဇယောဂပါတူမောင်တည်တယ်ပေါ့ကျွန်တော်ဖြိပ်ပြီးပါပြီစိတ္တဇယောဂရှင်ကိုယူဖို့တူမောင်ဆုံးဖြတ်တယ်ပေါ့ဟုတ်ကဲ့ ဝဝမာသာစိတ်ကြစာယောဂတာမရှိဘူးဆိုရင်ဝဝကိုကျွန်တော်ယူပြစ်မှာမဟုတ်ဘူးဘလိုဘလိုဝဝကိုကျွန်တော်ဘယ်တော့မှမမုံဘူးချစ်တယ်လို့ကျွန်တော်ပြောပြီးပါပြီဒါပေမဲ့ကျွန်တော်အချစ်ကနှလုံးသားတည်းတွင်သာနေပြီးဝေးရအရက်မှာတည်ရပါတဲ့အသည့်ကိန်းနေမဲ့အချစ်မျိုးပါကျွန်တော်ဆိုလိုတာကိုဦးနားလဲပါတလားအာနားလဲတယ်နားလဲတယ်လောကမှာအချစ်ဟာအင်အားကြီးတယ်လို့ပြောကြတယ် ဒါပေမဲ့အစ်စ်ထက်အင်အားကြီးတဲ့အရာတခုရှိပါသေးတယ်။ဘာများလဲတူမ?ဂယုနာပါဦး။ဂယုနာ။ဟုတ်ပါတယ်။မြတ်စွာဘုရားရှင်ရဲ့ဂုံကျိစုတော်ကိုထုတ်ဖော်ပြောဆိုကြတဲ့အခါမှာမဟာဂယုနာဆိုတဲ့ဇာတ်ကောင်ကိုကျွန်တော်တို့လေ့လေ့ဆတ်ဆတ်တုံးကြပါရစေ။ဂယုနာတရားဟာကိုကြူးပေတတ်ပါရဲ့။အာအဥဒဘောပောက်တယ်။ ဝဝအဖြစ်ကိုသိရရောမဟုတ်ဘူးမြင်ရတဲ့အခါမှာကျွန်တော်စိတ်ထဲမှာဂယုနာဝင်လာပါတယ်ဒီတော့ဝဝဘာပဲဖြစ်နေဖြစ်နေဒီတစ်ချိန်တော့ဝဝအနာကကျွန်တော်ခွာမတွားတော့ဘူးလို့တဏှိထံချခဲ့ပါတယ်ဒီတဏှိထံကိုဘာမှမပြတ်နိုင်တော့ပါဘူးဦးတိတ်ကြီးဟာမျက်လုံးလွှဲသွားပြီးမျက်လွာချညက်စဉ်းစားတရားနိုင်နေသည်အတန်ကြာမှပြောသည် ဥမကြားမှုတဲ့စကားတွေတူမောက်စီကကြားရပါတယ်။တူမောက်စကားတွေကဥအသေးနှလုံးကိုလှုပ်စေတာဝင့်ခန့်လိုပါတယ်။ဥရဲ့စေတနာကိုယုံမ။ဥစကားခံခဲ့ပြီးပါပြီ။ခုရှုံမနောက်ရှင်းလို့ဥတို့ဘက်ကဝဝမှာဒီယောဂါရှိတာဟွက်မထားလိုဘူး။ဥမှာတာသမိမရှိတော့ဝဝကိုတမိအင်းလိုဥချစ်တယ်။ဒီယောဂါရှိတဲ့လူကိုထိမ့်သိမ့်ဆောက်ရှောက်ရတာမလွယ်ပါဘူး။ စီစင်းရခြင်းကိုဤစင်းရခြင်းတွေခံစားရပါတယ်ဥဒီလိုခံစားရတော့ကိုကျင်းစာတယ်တူမောင်ကိုနှောင်မနောင်တာမရစေလိုတဲ့စေတနာ ਨੇ ဥကမထိတ်မကျန့်ပြောခြင်းလည်းဖြစ်ပါတယ်ပြီးတော့ဝဝဘာဖြစ်နေတယ်ဆိုတာဥရိုးကပြောပြပြဖြစ်တော့ဥရိုးမှာတာဝန်ကြီးมาပြီတူမောင်ရွေးချယ်မှုဟာတူမောင်ရွေးချယ်မှုပဲဖြစ်တယ်เนาะဟုတ်ကဲ့ကျွန်တော်ရွေးချယ်မှုဟာကျွန်တော်ရွေးချယ်မှုပါ ပြီးတော့ကျွန်တော်ယုံကြည်တဲ့တခုလေပြောပြရစီပြောပါပြောပါစိတ်ယောဂာဆိုတာဟာစိတ်ကြောင့်ဖြစ်တာလို့ကျွန်တော်နားလည်ထားတယ်ဝဝဟာကျွန်တော်ကိုသိချစ်ပါတယ်ကျွန်တော် ਨੇ လက်ထပ်ပြီးရင်ဝဝဟာစိတ်ချမ်းသာပြီးယောဂာပျောက်ကင်းချမ်းသာသွားလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဦးတိတ်ကြီးဤမျက်နာတွင်ဝင်းကနေတစ်ချက်ဖြစ်သွားဤဟုတ်လားတူမောင်ဒီလိုပဲယုံကြည်သလားကျွန်တော်ယုံကြည်ပါတယ် ဦးတိတ်ကြီးကအတန်ကြာအောင်ခေါင်းကိုတငိမ့်ငိမ့်လုပ်နေ၏။ဒီလိုဆိုရင်ဦးဂျင်နဲ့ပါပြီ။ခြေခေါင်းရက်သားမှာတူမောင်တို့လာခဲ့ကြပါတော့။ဥရိုကြိုးစိုးနေပါမယ်။ဦးတိတ်ကြီးကထိုင်ရာမှထပြီးလက်တစ်ဖက်ကိုကမ်းပေးသည်။ဒေါက်တာမြို့မွန်ကလေးซားစွာဖြင့်လက်နှစ်ဖက်ဖြင့်ပြန်ဆုပ်ယူ၏။ဦးကတုံ့ပြန်သောမြင့်တာအကြောင်းကိုစစော့ကပြောတယ်။"ကျွန်တော်လဲပြောပြရစီ" ဦးကိုဖခင်ရင်ပမာကျွန်တော်မှတ်อยู่ပါမယ်လို့ဦးတိတ်ကြီးကသူ့ကိုငေးကြည့်နေသည်ဦးတိတ်ကြီးဤလက်သည်မိမိလက်များအတွင်တုံရင်နေသောဒေါက်တာမျိုးမွန်သည်ပြည်ပြူမိသည်သွားမယ်တူမှာဟုတ်ကဲ့ဦးဦးတိတ်ကြီးမျက်စိအောက်မှပျောက်သွားသည့်အသည့်ဒေါက်တာမျိုးမွန်သည်နေရတွင်ရက်နေမိ၏ဘာကြောင့်မသိသူ့စိတ်တွင်၌ဝမ်းနေမိသည် အခန်း73ကားအနီလေးကိုမော်လမြိုင်မြို့ုံသွားလမ်းမကြီးအတိုင်းမောင်းလာရမှဒေါက်တာမျိုးမွန်သည်သူဝနမြိုင်ချမ်းကြီးအတွင်သို့ချိုးクイဝင်လိုက်သည်အင်ဂျီီစင်ဝင်အောင်း၌ကားရက်မီလိုက်ချိန်တွင်ဝဝကအိမ်ပေါက်မှပေါ်လာ၏ကားပေါ်မှဒေါက်တာမျိုးမွန်ဆင်းလိုက်သောအခါဝဝကမျက်နာလေးမဆုတဆုဖြင့်အပြစ်တင်၏မောင်နောက်ကြရဲ ဒေါက်တာမြို့မွန်ကလက်ပတ်နာရီကိုကြည့်ပြီးဖြည့်ဤတမိနစ်เทဘာဝွားရေဟွန်းတမိနစ်လည်းနှောက်ကြတာပဲဗောတမိနစ်လည်း dagger ဘာဟုတ်လားဟုတ်တယ် dagger ဒေါက်တာမြို့မွန်ကဤဤတဲလွန်းပူလွန်းတော့နှုတ်ဆက်ခြင်းလေးများအော်တဲခွင်ပူခွင်လေးများဒီပင်ရင်ဖိုရတော့ချစ်ချင်းမေတ္တာဤထုံးတလီများကဲဒီနေ့ပဲသွားကြမလဲမဟုတ်သဘော ဒီလိုဆိုရင်မောင်အချစ်ဆုံးနေရာကိုတွ ाम ဲဘေကိုဝဝားနဲ့မောင်ပြန်တွေ့တဲ့နေရာပြီးတော့ငငယ်တုန်းကဝဝားဆိုတဲ့ကောင်မလေးမောင်နဲ့ချင်းချင်းတွေ့တဲ့နေရာဝဝားဣပါလီကနှေးရဲသွား၏ချင်းတွေ့တာမဟုတ်ဘူးသူပူစားလို့တနာလို့သိရလာသူကဝဝားဣလက်လေးကိုဆွဲလျက်ချင်းကြီးဣမြောက်ဖက်အပေါက်စီရှောက်လာခဲ့သည် တသက်ခြေမချတော့ဟုဆုံးဖြတ်ခဲ့တော်သည်ချမ်းမြေယခုတော့ခြေချရပြီတသက်ဝေးခဲ့ရပြီထင်သောချက်သူယခုတော့လက်ချင်းတွဲ၍လျှောက်ခွင့်ရှိပြီဝဝနှင့်အတူလက်ချင်းတွဲပြီးမြေဝလန်းလေးအတိုင်းလျှောက်လာကြသည်ဝဝဒီလန်းလေးမှာနာမည်ရှိတယ်ဒီလန်းလေးမှာနာမည်ရှိတယ်ကြင်ကြင်ဖန်ဖန်မောင်ကလေဟုတ်တယ်ရှိတယ်မောင်ပေးထားတဲ့နာမည်ဘလူတဲ့လေ ချစ်သူလာရလမ်းနဲ့ဝဝကရည်ဤမยีနဲ့ဝဝမြေဝါလမ်းလေးဟာမောက်စိတ်ထဲมาပြောက်လို့မရဘူးတခြားမြေဝါလမ်းလေးတွေတွေ့လဲချစ်သူလာရလမ်းလို့မောက်ထင်မိတယ်ဒါဖြင့်တခြားမြေဝါလမ်းလေးมาရှားလာတဲ့တခြားမိကလေးဟာလည်းမောက်ချစ်သူပေါ့ဟုတ်လားအဲ့ဒါတော့မဖြစ်နိုင်ဘူးမဖြစ်လို့လဲဆိုတော့ကောင်းကင်มาလာတဲ့စင်းမဲ့ရှိတယ်မောက်ယင်มาလဲချစ်သူတယောက်ပဲရှိတယ်ကိုပို ဝဝချစ်သူဒေါက်တာကိုမောင်ပေါပူသောသေးသောစကားလေးများကိုဆိုရင်စိန်ပန်းပင်ကြီးစီရောက်လာကြသည်ဘဲဆာမြက်ပပပေါက်နေသောစိန်ပန်းပင်ကြီးအောင်း၌အတူထိုင်ကြသည်အနောက်ဘက်ကောင်းကင်ဤအခြေတွင်ခရမ်းရောင်တိမ်တိုက်တို့ရရှိသည်ထိုတိမ်တိုက်တို့၏အထက်၌ရှင်းရာမှနုလာသောအနီရောင်ရှိ၏အနီရောင်သည်လိမ္မော်ရောင်နှင့်ရောသွား၏ လိန်မော်ရောင်ကလည်းရှီဝါသွေးသွဖျော့သွားပြန်သည်ရှီဝါသွေးနှစ်ကောင်းခင်ပြဆက်ဆက်မိရာတွင်အစိမ်းနုရောင်သည်ကြည်ကြည်လေးနေ၏မဘာကြည့်နေတာလဲဟူကောင်းခင်ကလဲ့နေတဲ့အစိမ်းနုရောင်လေးမြင်လားအင်းအဲ့ဒီအရောင်လေးဟာလေဝဝနှဖုဆက်ညက်ခုံးဆက်ကအသားလေးတွေနဲ့တူတယ်အဲ့ဒီတော့အဲ့ဒီတော့သူကဝဝအီနှဖု မြခုံးလေးနဲ့ပါးလေးကိုမှွေးသည်ဟွန်းညာနန်းနဲ့ဝဝရဲ့မောင်းရင်ထဲမှာချမ်းသာလွန်းလို့ပါ చిత్తు နှအူတို့ကလှပသောအနော်မိုးကောင်းကင်ကိုငေးကြည့်ကြသည်တအူးလက်ကိုလည်းတအူးဆုပ်ထားကြ၏မောင်းဝဝဟူအောက်ကခရဲရောင်တိမ်တိုက်ကြီးကိုမြင်လားအင်းသူကအလုံးကိုဖြတ်မှာဘာပြောတယ်ဝဝ လာရာတွေကိုလေးသူကဖြတ်တက်တယ်သူကြီးလာရင်မှောင်သွားတယ်ပြီးတော့လျက်စီး మో ချိုးတွေ ਨੇ ပြောရင်းဝဝကြောက်လိုက်တာအိုးဝဝကလည်းမှောင်တိလားဝဝ ਨੇ မောင်ခွဲခဲရတဲ့အချိန်လေးဒီလိုပဲ మో ရင်ကြီးအဲ့ဒီညကဝဝမအိပ်ပဲဗတင်းဝမှာထိုင်နေတယ်ပထမတော့လာကတာနေတာနောက်တော့တိန်တွေတက်လာတယ်ပြီးတော့ మో တဲတဲရွာတယ် လီတွေလဲကြာလာတာပဲဒါဗိမဲ့လီတွေကတိမ်မဲတွေသာထက်ယူလာတယ်လောကကြီးဟာစိတ်တုံးနေမှာจันทร์လဲจันทร์ပြီရက်လဲရက်ဆက်တယ်ဝဝမှတ်မိတယ်လျှက်စီจောင်းကြီးတစ်ခုကမဲနေတဲ့ကောင်းကင်ကိုနှစ်ပိုင်းခွဲပြစ်လိုက်တယ်ဝဝအတဲမှာနှာကျင်သွားတယ်အဲ့ဒီလျှက်စီจောင်းကြီးဟာကောင်းကင်မှာခွဲတာမဟုတ်ဘူးဝဝရင်ထဲမှာခွဲတာလို့ဝဝခံစားရတယ် ဒေါက်တာမြို့မွန်ကအစတော့အနှိဋ္ဌယုံတွေကိုပြောနေတော့ဝဝအားတားမြင့်မြဲချမ်းဤခနာနိုင်မူတတိဝင်ပြီးအလိုက်တဲ့နားထောင်နေဤနောက်တော့မိုးရရွာလာတာကိုဝဝမုံနဲ့မိုးမှောင်လေးပြင်းတဲ့ညတွေကိုကြောက်တယ်အဲ့ဒီလိုဝဝမုံနဲ့ကြောက်တဲ့ညမျိုးကိုမှဖိဖိကိုတချိုးပြီးတညမှာဝဝထက်ကြုံရသေးတယ် ဒေါက်တာမျိုးမွန်ကဝဝအီးလက်လေးကိုဆုပ်ကိုင်ပြီးအနောက်ဘက်ကောင်းကင်စီကြည်မိသည်ဆိုးဆိုးကခက်တိတိဖြစ်သောခရဲယောင်တင်တိုက်သည်အနှေးငယ်ကြည်ွေမြင့်တက်လာသည်ဝဝကမူဆက်ပြောနေ၏မိမိကအရင်ဆုံးနဲ့အဲ့ဒီတော့ကလေဝဝစိတ်ထိခိုက်ရတယ်ဖေဖေကနောက်ကျလာတော့မှဆုံးတယ်မိမိမရှိတော့ပေမဲ့ဖေဖေရှိသေးတယ်အခုဖေဖေပါမရှိတော့ဘူး မောင်နဲ့ခွဲရတဲ့ညကလိုပဲပဒင်းဝါမှာဝဝထိုင်နေမိတယ်ပထမမောင်နဲ့ခွဲရတယ်နောက်မေမီနဲ့အခုဖေဖေနဲ့ဝဝမှာဗာကြံသေးတယ်မိုးတဲပြီးမှောင်နေတဲ့ညလိုပဲဝဝဘဝမှာတာယာရာတွေဗာရှိတော့တယ်လေဝဝဝဲနေတယ်ဝဝအားငယ်တယ်ဝဝကြောက်တယ်အဲ့ဒီတော့ကမိုးချိန်ပြီးလျှက်စည်းချောင်းကြီးပေါ်လာတယ် ទីតកាတော့ទីចောင်းទេមဟုတ်ព្រោះអ្នួយរីអកត់រីណែអសិសិអមွားមွားវ៉ាវ៉ាអតង្គអោមីពីតរិលិតទွားដែរវ៉ាវ៉ាតរិပြែយាတော့អៃយ៉ាបေါ်មកពីមកស ਿਆ ဝင်លេឈីនីដែរណៅវ៉ាវ៉ាមច้ําមមមកភិតដកដែរនីပြែកောင်းလာពីណៅចារលេវ៉ាវ៉ាមកអាងងិសជរីមិនပြောက်တော့គូចောက်សេចជរីលេមិនပြောက်တော့គូអ တတ္တမှာစိတ်ချမ်းသာစေရတော့တွေးတော့မယ်လို့မထင်ဘူးအခုတော့ကခုတော့စိတ်ချမ်းသာတာပေါ့ဝဝတိတ်လဲမကြောက်တော့ဘူးဩဝဝပထမဆုံးအားရှိတယ်လို့ဖြစ်သွားတာဘယ်တော့ကလဲမောင်သိလားပြောပါဦးဝဝကတချက်ရီ၏ဟိုလေဟောဟိုနားမှာမောင်ကဝဝကိုဖမ်းပြီးခေါ်သွားတယ်နောက်ဝဝတရိရတော့မောင်ကဟိုဘက်ရှောက်သွားကြဖို့ခေါ်တယ် ဝဝါက"သူတို့တွေ့သွားကြလိမ့်မယ်"လို့ပြောတော့မောင်က"သူတို့ကိုမကြောက်ဘူး"တဲ့။"သူတို့ကပြင်းပြင်းထန်ထန်တတိပေးအပြစ်တင်အောင်မဲ"တဲ့။မောင်ကတိတ်တကြီးနေတာပဲ။ပြီးတော့ဝဝါစိတ်ထဲမှာလေမောင်ပြောပုံကတိတ်ခန့်ညားတာပဲ။ဝဝါအားရှိသွားတယ်။မောင်ကိုလည်းသိအာကိုသွားတယ်။မောင်ဝဝါသိ့ချက်တယ်မောင်ဝဝါသိ့အာကိုတယ်မောင်ဝဝါကသူ့လက်ကိုဆုပ်ညှစ်ပြီး ဝဝပခုံးလေးကိုတိုင်းဖက်လိုက်ပြီးပြောဤမောင်ကိုဝဝအားကိုးတယ်ဆိုလို့သိဝမ်းတာတယ်သိလဲဂုံယူတယ်တရင်ကျွလိုလက်ထပ်ပြင်လေးဝဝကိုမောင်တက်တက်လုံးဆောင်းရှောင်းပဲအခုလည်းဝဝအနာမှာမောင်အမြဲလိုလိုရှိနေတာပဲဝဝဒီခိတ္တငိုင်းငိုင်းလေးဖြစ်သွားဤထိုးနောင်យុត្តិရဲ့အမေးဒီမောင်သူတို့ကိုခွင့်လွတ်တလားဘာပြောတယ်ဝဝဝဝလေး အစကခေါင်းထဲမှာရှုပ်ရှုပ်ထွေးထွေးဖြစ်နေတယ်။ပြီးတော့ယုံရခက်မယုံရခက်ဖြစ်နေတယ်။အခုတော့တန်တရာဝင်လာတယ်။"သူတို့ဝဝကိုမယူပဲယူတဲ့ခြင်းအောင်ဟိုဈေးကိုတမင်တိုက်ထားတာပေါ့ဟုတ်လား။""ဒီလိုမပြောနိုင်ပါဘူးဝဝ။မောင်တခါကပြောခဲ့တယ်လို့ယူယူတသာဈေးမတိုက်တာလေဖြစ်နိုင်နေတယ်။အခုဒီဈေးတိုက်သေးလား။ဟင့်အင်း။ဟိုအတန်ကြီးကြားသေးသလား။ဟင့်အင်း။ ดีโลโซยินแลพี่ดาริพี่บาซีรอวาวาเอขื้นลุเสียหีญแลขื้นลุไลจาดาบ่อมะหอบุหลาวาวากะเหนยเนออิโทนอญะนาลีจีลินลาพี่หีอิวาวาบาหีดาแลอออูเลเปียวดาตริยาหลุบาเปียวหลุแลวาวามีบารีเต็มมาเด่เหมองหาลุอโพตันตียาวเด่หมองเนวาวาเปลี่ยนตื้อดาแกงกาวเน่เด่ မောင်းကြိရတာသဘောထားပြေဝအောင်ရတယ်တဲ့။အော်မောင်ကသူ့ကိုပြောလိုက်တယ်ဆို။သူ့ကိုမောင်ကဖားခင်ရင်းပတ်မှာမှတ်ယူပါတယ်လို့။ဟုတ်တယ်ဝါဝါ။မောင်ကဘာလို့အဲ့ဒီလို့ပြောလိုက်တာလဲ။ဘာဖြစ်လို့မှန်းမသိဘူး။ तू ਨੇ စကားပြောရင်သူ့ကိုမောင်တနာတယ်လို့ဖြစ်လာတယ်။မောင်ကသူ့ကိုတနာတယ်။ဟုတ်တယ်။ဝါဝါလည်းတနာတာပဲ။ဥလေးဟာတနာစရာကောင်းပါတယ်။ အခုဆိုတာတနာစရာကောင်းနေတယ်။ဘာဖြစ်လို့လဲ။မောင်နဲ့ဝဝလက်ထက်ပြီးရင်လေ။ဟိုဟိုဒင်းဝဝဒီထင်းငေါသွားပြီးစကားမဆက်တော့ပြောလီဝဝဘာဖြစ်သလဲ။မောင်ကဟိုဒင်းခွင့်မလွတ်မှာ။ဘာကူမောင်ကခွင့်မလွတ်မှာလေ။ဟိုဒင်းပဆက်နွေပဆက်နွေဝဝပြောပြမယ်။ဝဝမှာပဆက်နွေအများကြီးရှိသေးတယ်။ ပံမာထားတာပန်တိုးလဲရတယ်ငွေစုလက်မှတ်တွေလည်းရှိတယ်။ဝဝငင်ငယ်ကလေးကဖြဖြလုပေးခဲ့တာအဲ့ဒါဘာဖြစ်တယ်လဲဝဝဥလေးနဲ့တော်တော်တို့ကဝဝစီကငွေချီးထားတယ်ဘလောက်လဲဝဝနှစ်သိန်းနှစ်သိန်းဟုတ်တယ်ဖြဖြဆုံးပြီလို့တနည်းတော့မှထင်တယ်သူတို့ရင်နီးဖို့ငွေလိုလို့တဲ့ငွေချီးတယ်နောက်တော်တော်ကြတော့ပြတ်ဆက်တယ် တတိမဟုတ်ဘူးတတိနဲ့တတောင်းလားအတူပီးတဲ့သဘောပေါဝဝမလိုချင်ဘူးပြောတာမရဘူးအော်အော်လုံခဲ့တဲ့တစ်နှစ်လောက်ကတစ်ခါနဲ့တင်းချီးတယ်ဝဝလည်းပြေးလိုက်တယ်အဲ့ဒါတော့ပြန်မဆက်နိုင်သေးဘူးဝဝလည်းဘာမှမပြောဘူးဟိုတလောကတော့နောက်ထပ်တတိထက်ချီးတယ်နောက်ထပ်တတိဟုတ်တယ်အဲ့ဒါလည်းပြေးလိုက်တာဟင်းအင်း အရင်နှောင်းကတော့ဝဝဘာမှစိတ်မဝင်စားဘူးဘာမှလည်းမမက်ဘူးဘဝဆိုတာလည်းဘာမှအဓိပ္ပာယ်မရှိဘူးမောင်းနားလေလာမောင်းနားလေပါတယ်ဒီတခါတော့ဝဝစဉ်းစားတယ်ဝဝငွေက၅သိန်းပဲပါမှာရှိတာ၃သိန်းထုတ်လိုက်ရင်၂သိန်းပဲကျန်ပါဒါနဲ့ဝဝကမြင်တယ်အရင်ငွေတွေကိုဆိုတော့ရှိပါတယ်တဲ့အရင်စိုက်ထားတာမပေါ်သေးလို့တဲ့အခုလုပ်ငန်းတစ်ခုပေါ်လို့တဲ့ ပါလုပ်ငန်းလဲလို့ဝဝမမေးဘူးလားဟင်အရင်တုန်းကတော့မမေးပါဘူးအခုလုပ်ငန်းကဘာလို့မလို့လဲလို့ဝဝမေးတယ်တန်လျင်ဘက်မှာမြေတွေဝဲထားမလို့တဲ့အခုဈေးပေါတဲ့တဲ့နောင်ကိုဈေးကောင်းရမယ်တဲ့အော်အော်ဝဝကဒီတခါတော့စဉ်းစားအောင်မယ်လို့ပြောလိုက်တယ်အမှန်ကမောင်းငူတိုင်ပြင်မလို့မောင်းငူတိုင်ပြင်မလို့ဟုတ်တယ်လေ โฮตกาหม่องกูอี้ติจีเปียวเซี่ยอาฉีเด๋อลู่วัววาหมะเปียวเข่อปูลาอ๋อหม่องแม่มี่ปี้ดาบีเม่ไอถีตงก่าดีอเจ้าวัววาหม่องกูหมะเปียวเข่อปาลาปาลู่หมะเปียวเล่วัววาตีอี้ชี่ตอเกลี๋งเหอเตอูเก้อตู่เปียวอี้โฮติงเปียวแม่ลู่ปี้มาวัววาเปียวย่ามาเวิ่นลี่ลู่ปาลู่เวิ่นลี่ตะเล่วัววาวัววาก่าซ่ายชู่หวันกาวลี่เก้าอี้กู่อูลี่เน่ออ่ออเจ้าหมะโฮ่วลา ပြီးတော့ဒီအเจ้าတွေဘယ်သူမှမသိစေရဘူးလို့ဝဝဂတိပေးထားတာဒီအเจ้าတွေဥလေးဥဆန့်ထွန်းတို့မသိဘူးလားအေးသူတို့သိမှာစိုးတာပေါ့ဘလို့ဒတော်နဲ့သူတို့ကတပတ်စီတော်တာទីသွားရင်ဘယ်ကောင်းမလဲဒတော်ကဝဝအမေရဲ့ညမအရင်ဒတော်ကိုဝဝချစ်တယ်ဒတော်ကဝဝတို့နဲ့တသက်လုံးအတူတူနေလာတာ ဒါပေမဲ့ဝဝစီပွားရေးကိစ္စတွေမှာဘာမဆိုဥလီဥဆန်ထုံးတို့เนี่ยတိုင်ပင်လုပ်ရတယ်ဆို။အဲ့ဒါကလုပ်ငန်းကိစ္စတွေစက်တူခြံတို့ကရတာတွေတစ်နှစ်တစ်ခါငွေစည်ရင်လဲရှိရတယ်။အစ်စ်ရင်းတာစောင်းတာစိုက်တာတွေလည်းတိုင်ပင်လုပ်ရတယ်။ပန်းကအခုပြောတဲ့ငွေကလုပ်ငန်းတွေနဲ့မဆိုင်ဘူးဝဝတဘောတစ်ခုပဲ။ဖေဖေကပြောတယ်။ဘာမှမဟုတ်ပဲပန်တိုးနေတယ်။ ဝဝတ째ထိုင်စားနေလို့ရတယ်တဲ့။မောင်သဘောပောက်ပါ ಬಿ ။ခုနကဝဝတခုပြောတယ်။ဥလေး ਨੇ တတော်ကရင်းနှီးဘူးလို့လို့ဆိုတာလေ။အဲ့ဒါဘာပြောတာလေ။အဲ့ဒါကတတော်ကဘာအမွေးမမရဘူး။ဥလေးလောက်ဝင်ပြေးနေတာကဝဝအဲ့အတွက်ပါ။ဟိုတွင်မန်နေဂျာသဘောမျိုးပါ။မောင်ကိုဝဝပြောပြပြီးပြီးခြင်း ਨੇ ။ဟုတ်တယ်ပြောပြပြီးပြီး ဦးလေးနဲ့တော်တော်ကလည်းကိုပိုင်စည်းပွားရေးလုပ်ငန်းတစ်ခုရှိထားကျင်ကြတယ်တကယ်လို့ဝဝအိနောက်နေပါရင်ကြာသွားရင်သူတို့လည်းသူတို့ဘာသာတင့်တင့်တဲတဲနေနိုင်အောင်ပေါ့ဒေါက်တာမျိုးမုံခေါင်းညိတ်နေ၏မဆက်ခဲ့မိတော့အစိတ်အပိုင်းလေးများဆက်မိပြီဟုသူစိတ်တွင်၌ထင်သည်နောက်ထပ်တောင်းထားတဲ့ငွေတသိန်းကိစ္စကိုဆက်ပြောပါအောင်ဝဝဝဝမောင်းနဲ့မတိုင်းပင်ပေမဲ့စိတ်ထဲတစ်မျိုးကြီးဖြစ်နေတယ် ตาเน่စဉ်းစားအောင်မယ်ဆိုတာဝဝဆွဲထားတာဥလေးကတခုတော့ရှိတယ်ဝဝမကြိုက်မန်းတည်ရင်ဇွတ်မလုပ်တတ်ဘူးဒတော်ကတော့မိတာပဲဝဝကတော့စဉ်းစားအောင်မယ်ပဲပြောတာပဲအဲ့ဒီတော့မောင်နဲ့ဝဝဆေးဆက်ចောင်းတဲ့နည်းကိစ္စပေါ်လာတယ်อืมဝဝအမှန်ပြောမယ်เนาะပြောပါဝဝအစကဒတော်ကသဘောမတူခြင်းဘူးဝဝရဲ့ဟိုင်းကျမ်းမာရေးကြောင့်အိမ်တော်မပြုတ်ပဲ တက်တယ်လုံးအေးအေးစီစီနေသွားစီခြင်းနဲ့တဲ့သူတို့ပြူစုစောက်လျှောက်ပါမယ်တဲ့အေးဥလီကသာသဘောတူတာဝဝစိတ်ချမ်းသာတာလုပ်ပါစီတဲ့နှစ်ခါထက်ပြီးစိတ်မဆင်းရဲပါစေနဲ့တဲ့အော်ဥလီကဒီလိုပြောတယ်ဟုတ်တယ်မဥလီကဝဝကိုချစ်ရှာပါတယ်ဤသူအမျက်ချက်ပြုတ်ပြီးမှတဖန်ဝဝဒီငိုင်းနေပြန်ဤဆက်ပြုံးအောင်နေဝဝမောင်နဲ့ဝဝဆိဆက်ပြီးတော့ဥလီကပြောတယ် ငွ <lad> ေနဲ or less or less or less ့တဲ့သိချိထားတာကိုမပြင့်လိုက်ပါတော့တ <AU> ဲ့သူတို့အေးတကြီးမလိုတော့ပါဘူးတဲ့ဝဝစီကငွေလေထပ်မချည့်ရတော့ပါဘူးတဲ့တခုပဲတောင်းမန့်နေမတောင်းမန့်တဲ့လေဝဝမဆက်နိုင်သေးတဲ့ငွေနှစ်သိန်းကိစ္စလေအဲ့ဒီငွေတွေကိုတဖြည်းဖြည်းသူတို့ပြန်ဆက်ပါမယ်တဲ့မောင်နဲ့လက်ထပ်ပြီးရင်ဒီကိစ္စဝဝရှင်းပြပါ तू လည်းရှင်းပြပါမယ်တဲ့မောင်ကလည်းသဘောထားပြေဝတဲ့သူဖြစ်တော့ နာလေခွင်လို့မယ်လို့သူယုံကြည်ပါတယ်တဲ့။မောင်ဘလို့သဘောရလာရင်ဒေါက်တာမျိုးမွန်ကရှိပြီ။မောင်ကလည်းဝဝသဘောလို့ဖြေมาပဲ။ဘာပြောတယ်မောင်ဝဝသဘောပေါ့ဝဝစိတ်ချမ်းသာတယ်လို့လို့ဝဝစိတ်ချမ်းသာရင်မောင်စိတ်ချမ်းသာတယ်။ပြီးတော့ဒီကိစ္စကဆွေချင်းမျိုးချင်းကိစ္စစီးပွားရေးလုံးကြတာမှဆွေချင်းမျိုးချင်းမပြောနဲ့။တစိမ့်တော်ယုံရင်ကြီးကြတာပဲမဆမ်းမှာဘူးဝါဝါ วาวาอิจွตนี่ดอแม่หมอรีสั่นดวาอิแม่นาลีแลจีลินลาอิดีโลโซยินดีเกษาปี้ปี้ปอหนอหม่าดีเกษาปี้บาบีอะเยจีเดเกษาตะคูเบ้ชีโดเรบาเกษาแลตะทีนเมียนจွปี้วาวาเนหม่าเมียนละแทจาบวาวากะยีปี้ญีญีเลเปียวอิหึบาเกษามยาเปียวมะเลอ้อมมิเนโลวาวาเนตูกะละเชนด้้วลเย่ စိမ်းမှန်းပင်ကြီးစီမှာပြန်လာကြသည်မလန်းမကန်းအယောက်လိုက်နားလေးစွန့်ထားပြီးဝဝကမီးဤဘာတန်လဲမသိဘူးမဩဂဝွန်ထောင်းတယ်မဒီမှာဂဝွန်တူးကြလိုလားဟုတ်တယ်မောင်တို့ငငယ်ကလည်းတူးကြတာပဲဟာဩအင်းဟုတ်သားပဲကုန်းနှိမ်ပိုင်းတို့မရောက်မီဒေါက်တာမျိုးမွန်ကအနောက်ဖက်မှကောက်ခင်တို့ကြည်ဤရွှေရီတို့ပျောက်ပြီး ကြသွေးရောင်ကแยနေ၏ခရမ်းရောင်တိမ်တိုက်ကြီးကလည်းပြန်ပွားလွှမ်းခြုံလာနေသည်